Alors, mais c'est même ça qui est derrière nous. C'est même ça qui est derrière nous. Il n'y a pas un chien pied, il y a un chien en dessous. Le mot d'adam, je le solide. Chien pour vous, son, il y a un chien. Croche en bas. Le mot d'adam, bégé Arahato Dhamma Dhambodhada Namo Dhamma Dada Bhagavato Arahato Dhamma Dhambo Dada Today. ထောက်23တောင်းနေ online ပါလက်စနဲ့ကိုယ့်ရဲ့စန်ဒေနေ့ဝိဒုဒီမေပရမစင်စာဝဆမေနာနေရာ96ဆပတ်လက်ရှိပြောနေတဲ့ဇံကတော့ဒုတိယဇံပေါ်နော်ပထဝီကတိုင်းကိုဝင်စားတဲ့ပထဝီကတိုင်းကိုရှုမှတ်တဲ့ယောဂီတယောက်အနေနဲ့ပရမစံရသွားတယ်ပြီးတော့တခါဝတိဘောငါးပါးကျွမ်းကျင်လုပ်ပြီးတဲ့အခါမှာထပ်ကျူးစားလိုက်တော့ဒုတိယဇံရလာတယ်ဒုတိယဇံရတဲ့အခါမှာဒုတိယဇံရဲ့နာမည်တွေဂုဏ်တွေကိုပြောပြတယ်ပေါ့နော်အဲ့လိုပြောပြတဲ့ထဲမှာဒုတိယဇံမှာဝိတက်မရှိပါဘူးဝိစာရမရှိပါဘူးဝိတက်ဝိစာရမရှိတော့ဗျာငြိမ်းတာပေါ့တက်တာတာပေါ့ဝိတက်ဝိစာရတွေးရတယ်ကြံရတယ်လေအခုတွေးစရာမလိုကြံစရာမလိုနဲ့တိနေုံနဲ့လုံလောက်တာကိုအဲ့ဒီမှာစောရဏနဲ့ဖြည့်ရှင်းကျဲတဲ့ကွန်ပလိန့်တက်တာပေါ့လေသူရဲ့စိတ်ထဲမှာတန်တရားရှိတာတွေမရှင်းတာတွေရှိလာပြီဆိုရင်မိဂွန်ပြန်ထုတ်တဲ့အရာမျိုးပေါ့နော်စောရဏတဲ့ဝိတက်ဝိစရာတို့ရဲ့ငြိမ်းခြင်းကြောင့်ဝိတက်ကဝိစာရဏံဝိပဒမဆိုတဲ့စကားနဲ့ဒုတိယဇန်မှာဝိတက်ဝိစာရမရှိတာကိုထင်ရှားပြပြီးပြောပြီးဖြစ်ပါရဲ့နဲ့ဘာဖြစ်လို့ဝိတက်မရှိဝိစာရမရှိအဝိတက်ကံအဝိစာရံဆိုတဲ့နောက်စကားကိုထပ်ပြီးဟောရတာလေစကားနှစ်ခါဖြစ်နေတယ်ပထမတစ်ခါကဝိတက်မရှိဘူးဝိစာရမရှိဘူးဝိတက်ဝိစာရငြိမ်းတယ်လို့ပြောပြီးသားလေဘာဖြစ်လို့နောက်ထပ်တစ်ခါဝိတက်မရှိဝိစာရမရှိပြောတာလဲတစ်ခါပြောရုံနဲ့မလုံလောက်ဘူးလားပေါ့အဲ့ဒါကိုသူကစောရကတဲတာဝိတက်ဝိစာရတို့ရဲ့ညီချင်းကြောင့်ဝိတက်ကဝိစာရဏံဆိုတဲ့စကားဟာတဲ့ဝိတက်ဝိစာရမရှိဘုံကိုသာဖော်ပြတာမဟုတ်ပါဘူးတဲ့ယုံရင်းတဲ့အင်္ဂါကိုလွန်မြောက်တဲ့အတွက်ပရမဇန်မှတပါသောဒုတိယဇန်ကိုရနိုင်တယ်လို့ဆိုခဲ့တဲ့အတိုင်းယုံရင်တဲ့အင်္ဂါတွေကိုပယ်တဲ့အတွက်ဒုတိယဇန်စတဲ့အရာတွေကိုရရှိနိုင်ဖို့အချင်းရကိုဖော်ပြတာပါတဲ့ဝိတက်ဝိစာရမရှိအောင်မဟုတ်ဘူးနော်တဲ့တန်တန်တဲ့အင်္ဂါကိုကြော်လိုက်ပြီးဆိုရင်နုညံ့တဲ့ဒုတိယဇန်ကနေပြီးတော့တတိယဇန်စတုတ္ထဇန်ထိရနိုင်တယ်ဆိုတာကိုပြောပြတာပါတဲ့ဝိတက်မရှိဝိစာရမရှိဆိုတာမလုံလောက်ဘူးတဲ့ကျန်တဲ့အင်္ဂါတွေပျောက်သွားပြီးတော့နုညံ့တဲ့အင်္ဂါတွေနဲ့ပြည့်စုံတဲ့ဒုတိယဇန်စတဲ့ဇန်တွေရနိုင်တာကိုပြပေးတာပါတဲ့နောက်တစ်နေ့ပြောရမယ်ဆိုရင်ဝိတက်ဝိစာရငိမ့်တာကြောက်တာဒုတိယဇန်ဟာကြည်လင်တာပါဣဝရဏကိလေသာတွေငိမ့်တာဖြစ်တဲ့အတွက်ကြည်လင်တာမဟုတ်ပါဘူးเนาะထူဆန်းတာလေးကြည့်ပေါ့ပရမဇန်မှာကြတော့ဣဝရဏကင်းတာနဲ့ပရမဇန်ကငြိမ်းချမ်းတယ်ကြည်လင်တယ်ဒါပေမဲ့
ုတိယဇန်ကြတော့ဝိတက်ဝိစာရနှစ်ပါးမရှိလို့ငြိမ့်လို့ဒုတိယဇန်ကကြည်လင်တာမတူဘူးပြီးတော့တဲ့ဝိတက်ဝိစာရငြိမ့်ငြိမ့်ကြောက်တာဒုတိယဇန်မှာမြတ်တဲ့သမာဓိတုပ်ွားခြင်းဖြစ်လာတာပါတဲ့ဝိတက်ဝိစာရမရှိတာကတဲ့ဒုတိယဇန်ဟာသမာဓိအားပိုကောင်းလာတယ်အဲ့ဒါဆိုရင်ရှင်းကြည့်လို့ရတော့တာပေါ့ပရမဇန်နဲ့ဒုတိယဇန်ဘာကွာလဲဆိုရင်သမာဓိသိက္ခာတာအာယုံဆိုင်မှုပင်ပန်းမှုသက်သားမှုတော်တော်ကိုကွာသွားတာပါတဲ့ဥပဇာရဇန်လို့និဝရဏကိုပယ်တဲ့အတွက်ပရမဇန်လို့အင်္ဂါထင်ရှားတဲ့အတွက်မြတ်တဲ့သမာဓိတိုးဝတာမျိုးမဟုတ်ပါဘူးတဲ့ဥပဇာရဇန်ဆိုတာဇန်မရသေးဘူးပေါ့နော်ဇံရဖို့အတွက်ရှေးပြေးနေတဲ့ဖြစ်နေတဲ့အချိန်မှာနိဗ္ဗာန်ကင်းနေတယ်။ပြီးတော့ပထမဇံကြတော့ဝိတဝိစာရပိတိဒုက္ခဧကတဆိုတော့ဇံကလည်းထင်ရှားလာတယ်။အဲလိုမျိုးနိဗ္ဗာန်ကင်းလို့ဇံကထင်ရှားလို့တမာတိတိုးတာမျိုးမဟုတ်ဘူးတဲ့။နော်ဝိတဝိစာရမရှိလို့ကိုတမာတိရဲ့တာတီးတီးလာတာပါ။ဒီလိုမျိုးဝိတဝိစာရတို့ရဲ့ငိမ့်တာမို့လို့ဝိတကဝိสารณะဆိုတဲ့စကားဟာဝိတဝိสารာမရှိဘုံမူတာမကကြည်လင်ခြင်းနဲ့မြတ်သောတမာတိကိုပွားခြင်းရဲ့အကြောင်းဖြစ်ပုံကိုလည်းပဲပေါ်ပြပြသားဖြစ်တယ်ဝိတဝိสารာမရှိအောင်တသက်မဟုတ်ဘူးနော်တဲ့ကြည်လဲကြည်တယ်တမာတိလည်းတိုးတယ်တဲ့ခက်တာကအခုစဉ်တော့ပြောနေတဲ့ပုံပေါ်တွေအားလုံးဟာဒီအဆင့်မှာရှိမနေတော့လေခမရခက်တယ်နားလဲဖို့လည်းမလွယ်ဘူးဘာတွေပြောနေပါလဲဒီမရဖို့တဲ့နေရာအကြောင်းကိုလူတယောက်ကအာရပါရပြောနေတဲ့ချိန်မှာကိုယ်ဝါလီပါးစပ်လေးဟာပြီးငေးပြီးကြည့်နေသလိုပါပဲနောက်ဆုံးကိုအားမရတဲ့အချိန်မှာမင်းဘာတွေပြောနေတာလဲအဲ့လိုမရတာပေါ့နော်ဟောဗျာခင်ဗျာကျွန်တော်ပြောပြတာကိုနားမလဲတာလားမသိတာလားနားလဲမလဲဘူးသိလဲမသိဘူးဟာကျွန်တော်မြန်မာလိုပြောနေတာလေမဟုတ်ဘူးအတွေ့အကြုံရှိအခုလဲဒီတိုင်းပဲပရမဇန်နဲ့ဒုတိယဇန်ရဲ့ကွဲပြားဌာနပုံဆိုအရှင်ပြနေတာပရမဇန်တဲ့ဒုတိယဇန်သိပြီးတော့မြင့်မြတ်တယ်နူးညံ့တယ်ကြည်လင်းတယ်တမာရီတိုးတယ်ပေါ့ခက်တာကပရမဇန်မပြောနဲ့ညိုရဏနာမကင်းသေးဘူးဘယ်နာရှာအဲ့ဆိုတော့ညာတခါကျရင်လိုက်လို့မမိအောင်ဖြစ်နေတာပေါ့နော်တခါမှစာမသိဖူးတဲ့ပုဂ္ဂိုလ်ဝါထကာလသာဖတ်ပြတယ်လို့ပေါ့ဝါထကာလသာပုံတန်းကုန်သည်ဆိုအဲ့လိုဖြစ်နေပြီနော်ပြီးတော့တဲ့ဒုတိယဇန်ဟာဝိတဝိสารာတို့ရဲ့ငင်းချင်းကြောင့်သာဝိတဝိสารာမရှိတာဖြစ်လာတာပေါ့နော်ဝိတဝိสารာမရှိတာပေါ့နော်တတိယဇန်စတုတ္ထဇန်တို့လူသမောသကုဝိညာဉ်သောတဝိညာဉ်စတဲ့အရာတွေလို့ပင်ကိုကလေးကဝိတဝိสารာမရှိတာမျိုးမဟုတ်ဘူးတဲ့တတိယဇန်စတုတ္ထဇန်မှာကျတော့သဘာဝကဝိတက်ဥစားလာမရှိဘူးပြီးတော့စကုသောတ္တကာဏဇေဝကာယခေါ်တဲ့ဒွေပင်စဝိညာဉ်တေသမှာလည်းဝိတက်ဥစားလာမရှိဘူးဒုတိယဇန်ကျတော့သူကထူထူဇန်ဇန်ဝိတက်ဥစားလာကိုဖြုတ်ကားစားပဲရှိသေးတာပရမဇန်မှာဝိတက်ဥစားလာရှိတယ်ဒုတိယဇန်မှာဝိတက်ဥစားလာမရှိဘူးဆိုတာဟာသဘာဝမရှိတာမဟုတ်ဘူးကျူစာအာထုံမှုကြောင့်ပြုတ်သွားတာအဲ့ဒါကိုသူကရှင်းပြတာပေါ့နော်ဒီလိုမျိုးဝိတဝိสารာတို့ငင်းချင်းကြောင့်ဝိတကဝိสารဏံဘုပသမဆိုတဲ့စကားဝိတဝိสารာမရှိတဲ့ကိုလည်းထင်ရှားပြပြသားဝိတဝိสารာမရှိတဲ့အကြောင်းကိုလည်းထင်ရှားပြရာကြောက်ပြသားဝိတမရှိဝိสารာမရှိအဝိတကအဝိสารံဆိုတဲ့စကားဟာဝိတဝိสารာမရှိခြင်းများကိုသာပြတဲ့စကားတကူတဲ့ဒါကြောင့်မို့ဝိတဝိสารာငြိမ်းခြင်းကြောင့်ဝိတကဝိสารာနဲ့ဥပဒမဆိုတဲ့ရှေ့စကားကိုပေါ်ပြီးပျော်ပြီးဖြစ်ပေမဲ့ဝိတမရှိဝိสารာမရှိဆိုတဲ့အဝိတကအဝိสารံဆိုတဲ့နောက်စကားကိုထပ်ပြီးပေါ်လာပါနော်ဒါလည်းတာကြည့်ရေးမကြည့်ပါဘူးခေါင်းထဲမှာသိပ်ချုပ်မခံနဲ့ပေါ်တော့ဒါကတော့ပညာရှင်တွေပြီးတော့အတွေ့အကြုံနဲ့ပတ်သက်ပြီးသိကျင်တဲ့ပုံကိုယ်တွေတွေလိုအပ်တဲ့အကြောင်းအရာပေါ့နော်။ကိုကအခုမှ beginner အစားလေးရှိသေးတယ်။အတွေ့အကြုံလေးရှာနေတော့ရှိသေးတယ်ဆိုတော့ဒါိုင်းနဲ့ကောင်းစားမခံပါနဲ့။ပြီးတော့သမာဓိစာဇန်
ပရမဇန်ဟာရှင်ဘောရှင်ဘက်တမာတိကြောင့်ဖြစ်တာမှန်ပေမဲ့တုံ့လှုပ်ခြောက်ခြားတတ်တဲ့ဝိတက်ဥစ္စာတွေရှိနေပါသေးတယ်တဲ့မှန်တယ်ဗျကာမစိတ်ကတော့ပြောစရာမလိုဘောနော်ကာမစိတ်ကလုံးဝမငြိမ်ဘူးလုံးဝမငြိမ်မြေရန်လှုပ်နေတာဘာကြောင့်လဲဆိုတော့ဒီဝရဏရှိလို့ပဲမြတ်သားပြီတော့ပြောရင်အာယုံရှိလို့ပြောတာပေါ့နော်တကယ်ကကာမစန္ဒနိဝရဏတပါးနဲ့ပေါ့လုံတောင်းနေတာအာယုံကိုတမ်းမဲ့တမ်းမဲ့တဲ့စိတ်တွေတမ်းတာတဲ့စိတ်တွေဟာတခြားလာတာမဟုတ်ဘူးကာမစန္ဒနိဝရဏခေါ်တဲ့ကာမရာဂလာတာကိုကာမရာဂရှိတဲ့ပုဂ္ဂိုလ်ကဘယ်တော့မှမမြင်ဘူးအခုကာမစိတ်နဲ့နေတာမဟုတ်ဘူးနော်ဇာနာဇန်နဲ့နေတယ်ဒါတောင်မှဝိတက်ဝိสารာရှိနေတယ်ဆိုတော့လေဝိတက်ကအာယုံပေါ်တင်ပြရတာဝိสารာကအာယုံကိုဂိူးဆိုင်ရတာတင်ပြတဲ့လူနဲ့ဂိူးဆိုင်တဲ့လူနဲ့တင်ပြလို့ဂိူးဆိုင်တဲ့လူနဲ့တိရတာတော်တော်လို့ရှုပ်တာမျက်စိကိုနောက်နေတာပဲတဘာဝအနေနဲ့ကြည့်ကြည့်ပေါ့နော်ညင်းညင်းမနေဘူးတယောက်ကတင်ပြတယ်တယောက်ကဂိူးဆိုင်တယောက်တင်ပြတယ်အာကြာတော့မျက်စိနောက်တယ်လို့ပေါ့ဒီတိုင်းပါပဲပရမေဇန်ဟာတမာတိကြောင့်ဖြစ်တာမှန်ပေမဲ့ညင်တယ်မှုအပြည့်မရှိသေးပါဘူးတဲ့ဒုတိယဇန်ကြတော့တုံ့နှုတ်ခြောက်ခြားတတ်တဲ့ဝိတက်ဥစ္စာကกินသွားပြီဒီလိုမျိုးတင်ပြတဲ့လူဆောင်းဆောင်းတဲ့လူမလိုတော့ဘူးတဲ့သူ့တဘာဝကငြိမ်းချမ်းနေပြီသားပြီးတော့တုတိယဇန်မှာရှိတဲ့သမာဓိဟာတဏ္ဍာနဲ့အပေါ်ရတဲ့အလုံးချိန်နေမှုရှိတယ်တဏ္ဍာဆိုယုံကြည်မှုပရမေဇန်ရတဲ့ပုဂ္ဂိုလ်ဟာယိုယိုနိရဏရှိတဲ့ပုဂ္ဂိုလ်ထက်ပိုပြီးယုံကြည်တယ်ပရမေဇံရတဲ့ပုဂ္ဂိုလ်နဲ့ရှင်ကြည်လိုက်တဲ့အခါမှာဒုတိယဇံရတဲ့ပုဂ္ဂိုလ်ပို့ပြီးတော့ယုံကြည်မှုအားကောင်းတယ်။တည်ငြိမ်မှုနဲ့ပတ်သက်ပြီးရှင်ကြည်လိုက်တဲ့အခါမှာသူကသိပြီးသားပရမေဇံမှာနေခဲ့တဲ့အချိန်ဒုတိယဇံမှာနေခဲ့တဲ့အချိန်ဒီရက်ွက်ကဆိုတယ်ဒီရက်ွက်ကငြိမ်းတယ်ဆိုသူသိပြီးသားသူနေဘူးသွားတာကိုရှင်ကြည်လိုက်တဲ့အခါမှာအာဒီရက်ွက်မကောင်းဘူးဒီရက်ွက်လာတဲ့ပုဂ္ဂိုလ်လည်းသူပြောမှာပဲဘလောက်ပဲငြိမ်းတယ်ပြောပြောဘလောက်ပဲအေးတယ်ဆိုဆိုဒီရက်ွက်လောက်မကောင်းဘူးအာမင်းဘယ်လိုသိတာတော့မနေဘူးတဲ့အဲ့လိုပေါ့နော်ဒါကြောင့်မို့သူကတတာကယုံကြည်မှုပိုအားကောင်းလာဒီအကွက်ငြိမ်တဲ့အပြင်တိတ်ပြီးတော့အန်ဒရကင်းတာပြဿနာရှာတဲ့လူမရှိဘူးဒါကြောင့်မို့စိတ်ချလက်ချတာထားခလိုက်ဟေးတတာဒုလာတဲ့သဘောမျိုးပေါ့နော်ဒီလိုဒုတိယဇန်ရဲ့ဂုံကြီးစုကိုချင်းမွန်ဖို့အတွက်ဒုတိယဇန်ကိုတမာတိကြဖြစ်တဲ့ဇန်လို့ဟောတာပါတဲ့သမာဓိဇဇံဆိုတာသမာဓိကြောင့်ဖြစ်တဲ့ဇံလို့ပြောပြီးဆိုရင်ပရမေဇံသွားမကြည့်ပါနဲ့တဲ့ဒုတိယဇံကိုကြည့်ပါတဲ့။ဘာဖြစ်လို့ဒုတိယဇံကိုကြတော့သမာဓိကြောင့်ဖြစ်တယ်လို့ပြောရတာလေတဲ့။ပရမေဇံမှာကြတော့ဝိတဝိสารာရှိနေတယ်တော့စိတ်ကတည်ငြိမ်မှုပြောသလောက်မရသေးဘူး။စိတ်တည်ငြိမ်မှုမရတဲ့ပုဂ္ဂိုလ်မှာယုံကြည်မှုနဲ့တာကြီးမရှိသေးပါဘူးတဲ့။ဝိတဝိสารာกินသွားတယ်ဒုတိယဆန်ကြတော့စိတ်ကတည်ငြိမ်လာတယ်ပြီးတော့ယုံကြည်မှုကပိုတိုးလာတယ်ယုံကြည်မှုပိုတိုးလာတဲ့စိတ်ကတည်ငြိမ်ပြီဆိုရင်တမာတိကပိုရတာပေါ့ဒါကြောင့်မို့တမာတိကြောင့်ဖြစ်တဲ့ဆန်လို့ပြောရတာပါတဲ့မေပူတယ်ဘာဖြစ်လို့ဇန်၄ပါးထဲမှာဒုတိယဆန်ကိုတမာတိစာဇန်တမာတိကြောင့်ဖြစ်တဲ့ဆန်လို့ပြောရတာလေတဲ့အဲမေကုံးအဲ2005ကမေပူတဲ့မေကုံးပေါ့နော်ပြီးတော့294ဒုတိယဇံမြေပုံဘာဖြစ်လို့ဒုတိယဇံခေါ်တာလဲပေါ့နော်ရည်တွေ့ခြင်းအစဉ်အပြည့်နှစ်ခုမြောက်ဖြစ်တော့ကြောင်းလည်းကောင်းရည်တဲ့အခါမှာဆိုရင်ဒုတိယမြောက်ဖြစ်တယ်လေတည်ပြီးတော့နှစ်ပေါ့ဒီဇံကိုနှစ်ချိန်မြောက်ဝင်စားအသည်ဖြစ်ကြောင်းလည်းကောင်းဒုတိယတဲ့ဇံကိုဝင်စားတဲ့အခါမှာလည်းသူကဒုတိယအနေနဲ့ဝင်စားရတာပထမအနေနဲ့ဝင်စားတာမဟုတ်ဘူးပရမဇံဝင်စားတာပရမဇံဒီပရမဇံဝင်စားပြီးမှရလာပြီဆိုရင်နောက်ထပ်ဝင်စားတာဒုတိယဇံကိုဗျပထဝီကတိုင်းအာယုံကိုကပ်ပြီးရှူရတာပြီးတော့ယန္တုနိရဏတရားတွေကိုလောင်ကျွမ်းစေတတ်တာကြောင့်ဇံစကားနှစ်ခုပေါင်းလိုက်ဒုတိယဇံကိစ္စမရှိပါဘူးဒီလောက်တော့သိပါတယ်အင်္ဂါနှစ်ပါးကိုပယ်ပြီးတော့အင်္ဂါသုံးပါးနဲ့ပြည့်စုံတဲ့ဒုတိယဇံတဲ့ပရမဇံရင်ဥပ္ပစာရခဏမှာနိဝရဏတရားတွေကိုပယ်တယ်လို့ပဲတဲ့ဒီဒုတိယဇံရဲ့ဥပ္ပစာရခဏမှာဝိတဝိสารာကိုပယ်တာမဟုတ်ပါဘူးတကယ်တော့တဲ့ဒုတိယဇံရဲ့အပ္ပနာခဏမှာသာဝိတဝိสารာကင်းနေတာပါတဲ့ဒါကြောင့်မို့ဝိတဝိสารာနှစ်ပါးဟာဒုတိယဇံရဲ့ပယ်အပ်တဲ့အင်္ဂါတွေတဲ့
ဥစဉ်တော့ဝီတီလေးနဲ့ပြန်ကြည့်ရတယ်ဆန်ရတော့မယ်ဆိုရင်ဝီတီဖြစ်ပုံလေးကဒီဘက်မှာလည်းတွေ့ပါတယ်เนาะ294လေးဒီဘက်မှာ295ရှိတယ်အဲ့မှာပြထားတာရှိတယ်အဲ့ဒါလေးကိုတာဇန်နေရာမှာဒုဇန်လို့လည်းမြင်ကြည့်လို့ရတယ်ပရိကံဥပ္ပဇာအနုလုံဂေါတဘူဆိုတဲ့စကားတွေကိုကြာတော့ဒါဥပ္ပဇာရဇန်သမဥပ္ပဇာသမာတိလို့ခေါ်တယ်အဲ့ဒီနေရာမှာဝိတဝိဆရာပယ်တာမဟုတ်ဘူးဒုတိယဇန်ဆိုတဲ့နာမည်ရောက်တဲ့အချိန်မှဝိတဝိဆရာပယ်တာအဲ့ဒါကြောင့်အဲ့ဒီဇန်ဟာဝိတဝိဆရာအင်္ဂါ2ပါးကိုပယ်တဲ့ဇန်ဖြစ်လာတယ်ပြီးတော့ပိဋိတုခဧကတဆိုတဲ့အင်္ဂါ3ပါးကြောင့်အဲ့ဒီဇန်ဟာဒုတိယဇန်ဖြစ်လာတယ်ပြည့်စုံတယ်ပေါ့နော်ပယ်တာက2ပါးပြည့်စုံတာက3ပါးတနည်းမှာလဲဆိုရင်တတိယဇန်ရတဲ့အချိန်ဟိုဒုတိယဇန်ရတဲ့အချိန်ပေါ့နော်ဒီဘက်မှာပြန်ကြည့်လို့ရတယ်ဥပမာလည်းပြန်ကြည့်လို့ရတယ်ပရိကံဥပ္ပဇာနုလို့ဂေါတဝုနေရမှာပယ်တာမဟုတ်ဘူးဒုတိယဇန်နေရမှာပယ်တယ်ပယ်လိုက်တာနဲ့တပြည့်နဲ့ဒီဘက်ကပြည့်သွားတာအင်္ဂါ၅ပါးရှိတာဝိတက်ဝိสารပိတိဒုက္ခဧကကတာဆိုတော့၅လုံးရှိတယ်ဒုတိယဇန်ဆိုတဲ့နေရာရောက်ပြီဆိုတာနဲ့ဝိတက်ဝိสาร၂ပါးကိုပယ်လိုက်တယ်ပိတိဒုက္ခဧကတာပြည့်သွားစီတယ်တဲ့။ဒါကြောင့်ပယ်တာနဲ့ပြည့်တာ။ပယ်တာက2ပါးပြည့်တာက3ပါး။ဒါကြောင့်မို့ဒုတိယဇန်အင်္ဂါ2ပါးကိုပယ်ပြီးတော့အင်္ဂါ3ပါးနဲ့ပြည့်စုံတဲ့ဇန်တစ်ခုပါ။တတိယဇန်ဖြစ်ပုံတဲ့။အာမြင်လိုက်တာနော်။ပရမဇန်ရဖို့တာမနေဖတ်ရတာ။ကျင့်ရတာမို့ဖတ်ရတာ။အခုပရမဇန်ဒုတိယဇန်ဟာမြင်လိုက်တာနော်။တရားကျင့်တဲ့ခါမှာအဲ့လိုသာဉာဏ်ရင်ဗျာယောဂီတို့အောက်တန်းစားဖြစ်တဲ့ကာမဘုံမှာနေစရာအကြောင်းလည်းမရှိဘူးပြဿနာရှာတဲ့ပုဂ္ဂိုလ်နဲ့တွေ့မှာမဟုတ်ဘူးကာမဘုံအောက်တန်းစားဘုံမှာသာပြဿနာရှာတာအပေဘုံမှာပြဿနာရှာကြတယ်လူဘုံမှာပြဿနာရှာကြတယ်စတုမာရီမှာပြဿနာရှာတယ်တာဝတိနာမှာပြဿနာရှာတယ်အပေါ်တိုင်ပြဿနာမရှိတော့ယမတုတိတာနေမန္တရတိပရဏိမိတာဝတာဝတိတဲ့ရှင်ပြရင်မာနရှိနေတာပဲမာနပြဿနာမရှာဘူးလားမာနကလူပြုမှာမလားရှာတာလက်ပြုမှာမရှာဘူးသူကနိုင်ရနိုင်ရကင်တာ ਉਹ ဗျသူတို့ချင်းချင်းကြတော့ဘယ်လိုသွားလုပ်ပါနော်အခုတန်တရားဇံဖြစ်ပုံတဲ့ဒီလိုပဲတရားကျင့်ရမှာပဲကျင့်တာတော့ဒီမှာပြထားတာကမန္တပုဂ္ဂိုလ်တေကပုဂ္ဂိုလ်ဆိုတဲ့မျိုးပြထားရှိတာပေါ့နော်မန္တကြတော့ဉာဏ်အလယ်လက်ပေါ့လေဒါမဲ့သူကဒိဗ္ဗပြန်တော့လုံနှီးသောညံ့သောဘာသာပြန်တယ်တိခကထဲ့သောလျင်ညံသောပေါ့နော်ဒါကတော့ adjective နဲ့ဘာသာပြန်တာပေါ့ဒါပေမဲ့ဗျာအာနာပါတဲ့ဘာသာပြန်တာမန္တပုဂ္ဂိုလ်ဆိုကိုယ့်ထဲအများကြီးတာတယ်ပေါ့နော်ဒါကြောင့်အလယ်လက်ပုဂ္ဂိုလ်လိုပဲမှတ်လိုက်ပေါ့တိခကြတော့တိတ်ထက်တဲ့ပုဂ္ဂိုလ်စိတ်ဖြစ်ပုံချင်းတော့တူတူပဲဗျာတို့ပရမဇန်ရတာမို့လို့ဒုတိယဇန်ရတာမို့လို့တတိယဇန်ရတာမို့လို့စိတ်ကိုပြောင်းလဲဆိုထုံးစံမရှိဘူးဒီစိတ်ဒီစိတ်ပဲဒါကြောင့်မို့တရားလမ်းဟောင်းတရားခါကြဥစ္စာကိုကိုချင်းစာတာပေါ့နော်တောက်ကြနေမှလည်းတရားထိုင်တောက်ကြနေတရားထိုင်ပြီဆိုရင်တခါလာလဲပဲတရားပိစိကဘုရားအရိယသံဃာတော်များအမတောင်းပန်လိုက်ပြီးရင်သီလအစင်ချင်ရတာနဲ့အာမေတ္တာပွားတာနဲ့ဘုံတော်ပွားတာနဲ့အနာပါနာမှားရတာနဲ့ရှင်မြတ်ရဲ့ဒီတဲ့ထူးခြားတာများလို့ဆရာမရှိတော့ဘူးသားပေါ့အာယုံနောက်ကိုလိုက်စားတဲ့ပုဂ္ဂိုလ်အားထူးခြားတာကိုလိုက်ရတယ်အကြောင်းတော်မှဒီတိုင်းပဲရူပယုံမြင်စရာအဖြူသက်သက်ပြလို့မရဘူးဈေးဝယ်ဖို့သိမှာပေါ့ပိတ်စားလေးပြတယ်ဟိုဟိုយ៉ាងနဲ့မရှိဘူးလားဒီយ៉ាងနဲ့မရှိဘူးလားအမျိုးမျိုးလိုက်လို့ရတာဟိုဒါပေမဲ့ဗျာနေဝရဏခင်းဖို့ရဲ့ဤရတာကင်းဖို့ရဲ့ကြိုးစားအားထုတ်တဲ့ပုံပုံတွေကြတော့လမ်းတွေကိုသင်စရာမလိုဘူးလမ်းဟောင်းလိုက်ရတယ်။တနည်းပြောဆိုရင်လောကီသားအရာကိုပဲဖတ်လို့ရတယ်။အပေါ်လို့စရာမလိုနေတိုင်းလုံးလဲဒါပဲ။ပရမတ်တစ်ချိန်လုံးလဲဒါပဲဒုတိယချိန်လုံးလဲဒါပဲ။တနည်းမို့လူရပြင်းတာအဲ့တော့ပါဟောချိနာမီတာပေါ့။အဟောင်းစံလုံးချင်အစ်စ်ပဲလုံးချင်အဲ့ဒါကာမစိတ်တပါဘူး။အဲ့လိုကာမစိတ်ကအဟောင်းမလုံးချင်ဘူးဆိုတာနဲ့တင်မဲ့ဥစ္စာတော့ဆင်းရဲမြင့်တဲ့မြမာလေးဖြစ်ပေမရှိဘူးအဲ့အဟောင်းကိုစွဲနေအောင်လုံးမရောက်တာ
ကိုယ်စလို့အကောင်းပဲလက်ရှာတာမဟုတ်ဘူးအဟောင်းရှာတယ် antique ဆိုတာလေအဟောင်းတွေပဲစိတ်တန်ဖို့ရှိတာဟုတ်ခဲ့တာကအတင်းနဲ့နေတဲ့ပုဂ္ဂိုလ်ဆိုတာငါတို့အဟောင်းစင်မသုံးတော့ပါဘူးကာမစိတ်တွေပမှန်ပါတယ်ဇာနာစိတ်မေဂါစိတ်တွေအဲ့လိုမဟုတ်ပါဘူးအဟောင်းအဟောင်းအဟောင်းပဲအခုကြည့်ရောပရမေဇံမာလဲဒါပဲဒုတိယဇံမာလဲဒါပဲနောက်ထပ်လာတဲ့တတိယဇံမာလဲဒါပဲဝင်္ဂဆလနာဝင်္ဂပိစေတမနောဒွါရဝေဇံပရိကံဥပ္ပစအနုလောဂောဒရဘုရှင်များရေသူတို့ကနည်းနည်းအစင်မြင့်နေပြီပဲစိတ်တွေပြောင်းပေးလိုက်ပါလားဒါအကိုတွေးတာကိုဦးဇင်းတို့ကအာရှိတဲ့ချိန်နဲ့အာမရှိတဲ့ချိန်ကွာသေးတာကိုဗျာဆိုပါစို့ဗျာကြိတ်ခွဲလေးကိုတိုက်ခိုင်းတယ်ပေါ့ကလေးတယောက်တိုက်ခိုင်းတယ်မကြီးသေးပဲပေးဘာမှပေးနေမကြီးသေးနဲ့တက်ခိုင်းကလေးလေးတက်ခိုင်းတယ်ပြောင်းတာပဲဝင်းနေရောမောင်နှမ်းနဲ့ဆိုင်ရင်ဝင်းတာပေါ့ဒါပေမဲ့ခုနက10နှစ် 17 နှစ်ကလေးကိုတိုက်ခိုင်းတယ်ပေါ့နော်အဲနောက်ကြတော့မဟုတ်ဘူးအသက်15 16ကလေးကိုတိုက်ခိုင်းတယ်ဟာပူပြောင်းတာတွေ့ရတယ်အားလည်းရှိတယ်ဇနေလည်းကြတာကိုနောက်ကြတော့မဟုတ်ဘူးနောက်တယောက်တက်ခိုင်းအသက်20ကျော်ပေါ့သူ့ပညာနဲ့တက်နေအတွေ့အကြုံနဲ့ရှိနေအားလည်းရှိတယ်ဆိုတော့ဟာတိုက်တာနဲ့ဇနေကြလိုက်တာပြီးတော့ခုနလူနှစ်ယောက်တိုက်တာနဲ့ဆိုင်ပူပြောင်းတာတွေ့ရတယ်နောက်ဆုံးလူတယောက်အသက်30ကျော်40ပေါ့ဗျာဆရာလည်းဖြစ်နေပြီအဲ့လိုကလူတိုင်းပုံပုံမှန်လို့သူကဆရာလုပ်နေပြီပြီးတော့အတွေ့အကြုံလည်းများနေပြီကိုယ်တိုင်လောက်ခဲ့တဲ့လောက်တဲ့များနေပြီဆိုတော့လေသူ့ကိုအဲ့ဒီကွယ်တိုက်ခိုင်းတာပဲကွယ်လေးကွယ်ရှင်းကြည့်လားလုံးဝမတွေ့ပေးထားတဲ့ပစ္စည်းတူတူပဲတိုက်ရတဲ့ပစ္စည်းလည်းတူတူပဲဘာကွာလဲပေါ့ဒါပဲဒါမဲ့ပြောင်းတာကိုပြောင်းတာဒီတိုင်းပါပဲတဲ့တင်ရတဲ့တရားလည်းတူတူပဲအာယုံပြူတာလည်းတူတူပဲဒါပေမဲ့အကြောင်းပိုပြောင်းလာတာပေါ့နော်ဘာများထူးခြားမှာပါလေလို့ထင်မှာမဟုတ်ဘူးထူးခြားအောင်လက်ကျင့်တာမဟုတ်ဘူးကျင့်တာမှန်လို့ထူးခြားသွားတာအာယုံတွေကြတော့မဟုတ်ဘူးထူးခြားတာလိုက်ရှာမှာထူးခြားတယ်လို့ထင်တာမတူဘူးဗျနော်အခုဒုတိယဇန်ကိုရပြည့်တဲ့ယောဂီပုဂ္ဂိုလ်အနေနဲ့ဒုတိယဇံကိုဝတိဘော၅ပါးနဲ့ကျွမ်းကျင်နိုင်နေစေပြီးတူတူပဲပရမဇံရပြီးတဲ့နောက်ဒုတိယဇံရတယ်ဒုတိယဇံရပြီးတဲ့နောက်တတိယဇံရမယ်ဒါပေမဲ့စကားအနေနဲ့သာမြန်တာချက်ချင်းရဖို့မလွယ်ဘူးအာရှင်မြတ်ဘုရားတို့ကြတော့လဲမြန်လိုက်တာဘုရားမငါးနှစ်သားရနေပရမဇံရပြီသားပြီးတော့ဒီဘဝမှာပဲတရားကျင့်မှုတာမဟုတ်ဘူးပါရမီ၁၀ပါးမှလေနိက္ခမပါရမီဆိုတာတွေ့တွေ့ပြီးပါတာနိက္ခမဆိုတာအိဗယ်နှစ်မျိုးရတာပေါ့နော်အာယုံကိုစွန့်နိုင်တာလဲနိက္ခမမိသားစုစီးပွားရေးကိုစွန့်ပြီးတော့တောထွက်သွားတာကိုလည်းပဲနိက္ခမပဲအဲ့ဒီအိဗယ်နှစ်မျိုးမှာကိုစွန့်တဲ့အရာပါရှိတဲ့ပြန်မေးကြည့်အာယုံလည်းမစွန့်နိုင်စွန့်မဲ့စရာဖြစ်တဲ့ဆွေမျိုးမိဘတွေကိုလည်းမစွန့်နိုင်ဘူးအဲ့လိုအာယုံများတဲ့ပုဂ္ဂိုလ်ကဝိဝေကအဖြစ်ဘူးဝိဝေကဆိုစိတ်ငြိမ်တာစိတ်ငြိမ်တာစိတ်ငြိမ်မှုစိတ်ငြိမ်မှုရှိရတဲ့ပုဂ္ဂိုလ်တွေဟာဒီသူများတဲ့အသာကိုဥဒါတယ်အဲ့ဒါတဘွားတဲ့မဟုတ်ဘူးလေတဘွားချတဘွားချသို့မဟုတ်ဆယ်ဘွားချဆယ်ဘွားချကျင့်ခဲ့တဲ့ဆိုတာတောင်မှလေးသိဉ္ဇဉ်တဲ့ကဘာတသိရှိတာကိုဗျာဇန်နဲ့ပတ်သက်ပြီးသူတို့ခက်မှမခက်တာလုံနေရအရာတွေဆိုတော့ဉာဏ်တာပေါ့ဦးဇင်းတော်ကလေသူတော်ကောင်းစေရှိလို့သူတော်ကောင်းဖြစ်တာမဟုတ်ပါဘူးသူတော်ကောင်းတယ်တွေ့ပျော်လွန်းလို့သူတော်ကောင်းစေပေါက်ပြီးတော့သူတော်ကောင်းဖြစ်လာတာရှိတယ်သူတို့ကမဟုတ်ဘူးဘသူနဲ့တွေ့တွေ့သူတော်ကောင်းစေကိုမွေးခဲ့တာကိုဗျာအဲ့ဒါဆိုတော့ဗျာအကောင်းနဲ့တွေ့လဲပဲဒီစိတ်ပဲဆိုးနဲ့တွေ့တဲ့ဒီစိတ်ပဲဆိုတော့သူတို့ကတရားကျင့်တဲ့အခါမှာမြန်တာကိုဗျာကြော်ပြီးတဲသွားတာတော့မဟုတ်ဘူးနော်မြန်သွားတာကိုပြောတာ
ဦးဇင်းတို့ကြတော့ကြော်ပြီးတက်တာမဟုတ်ဘူးပုံမှန်တိုင်းလုပ်တယ်ဒါပေမဲ့နှီးနေတော့မှာပဲအခုတည်းလဲနှီးနေတော့မယ်ပေါ့နော်နောက်လဲနှီးအောင်မှာဘယ်တော့မြန်မာလဲဆိုမြန်တာဆိုတခုပဲရှိပါတယ်ဗျာဆိုဘယ်ချိန်တုန်းဆိုတရားရှိမှချိန်ပြေးပါပြီလို့အတန်ကြားတဲ့ချိန်ပါဗျာအဲ့ဒီချိန်အမြန်ဆုံးပါပဲမျက်စိကိုတန်းဖွင့်တာမြန်ဆုံးကျန်တဲ့ကျန်မမြန်ဘူးတရားထိုင်ကြဆိုဆိုအိုးဝိလေကြောင်ပန့်လုံနေတာအဲ့ရဝင်တဲ့ကြောင်လို့ဟောတန်းအိတ်လိုက်တာပါလားမဟုတ်ဘူးအဲ့ဒီကြောင်ရဲ့လေဝိအာဟိုပဲအဲ့ရမျိုးပါဆိုနော်အခုကြည့်ဒုတိယဇန်ကိုရတယ်အဲ့ဒုတိယဇန်ကိုဝယ်ဒီပေါ်နိုင်နေအောင်ကျင်လိုက်တယ်ပြီးမှဒုတိယဇန်ထားပြီးရင်လာပြီပုံမှန်ပဲကာကြီးနဲ့ခါခွေဖတ်เสียမလို့မှန်းကြည့်လို့ရတယ်တိအပြည့်မြင်ရတယ်နှစ်အကျိုးသိရတယ်ဒါပဲအပြည့်ကစွန့်မဲ့ပစ္စည်းကိုပြည့်မြင်ရတယ်အကျိုးကြတော့လိုချင်တဲ့အရာကိုအကျိုးမျှော်ကိုရတယ်ဒါမှဒါဆုံးဟောကြည့်ပါဘို့မရကြည့်တယ်ဒုတိယဇန်ဟာဝိတဝိဇ္ဇာရဆိုတဲ့ယန္တုနဲ့နှီးကပ်တယ်ကန့်ကြည့်နေတဲ့နဲ့ခုနကသူရထားတဲ့စိတ်ပဲလေအခုမှပြဿနာလိုက်ရှာနေတာဒီလိုပဲဗျလူကလေမကြိုက်တော့ရင်ပြဿနာရှာဖို့ရှာတတ်တယ်ကြည်နေရင်လေပြဿနာပြောင်းနေတာအခုဆင်ကိုပြေးနေခေါင်းပဲပုတ်ပုတ်ပါဘလို့ပဲပုတ်ပုတ်အားရပါတယ်တကယ်ကြီးကောင်းပါ့နည်းနည်းလေးအမြင်စောင်းလာကြည့်ဗျပြောတဲ့စကားလုပ်တဲ့အလုပ်ရတော်တော်ကိုမင်းပါငါစော်ကားနေတာလားဖြစ်လာတာအပြည့်ကမြင်လာတာထုံးစံပဲဆုံးတော့မယ်ဆိုရင်အပြစ်ကမြင်ကိုမြင်ရတယ်အခုကြည့်ဝိတဝိသနာဆိုတဲ့ယန္တုနဲ့နှီးကပ်တယ်တဲ့အဲလုတ်ပုံကပြီးတော့ပီတိဟာတဲ့ယုံရင်ချမ်းတမ်းတယ်တဲ့ဇန်ရင်ကအားနေတယ်အစားပီတိအားကောင်းတယ်ဆိုပျော်ရအကျဉ်းတ်တယ်ဆိုအခုပျော်ရတော့ပင်ပန်းလာတယ်တဲ့သူကလုတ်ပုံကအဲ့ဒါမှသူကဆုံးမှာဟိုအချက်နှစ်ချက်ပေါ့နော်ဝိတဝိသနာယုံရင်ချမ်းတမ်းတယ်ဝိတဝိသနာဆိုတဲ့ယန္တုနဲ့နှီးကပ်တယ်ဓာတ်နဲ့မကဘူးပီတိဟာကျန်းတာမကောင်းဘူးဟုတ်တယ်လေဒါရေးမလို့ခြင်းဟိုဟာလို့ခြင်းဒါမကောင်းပြောအောင်ပါဟုတ်မကောင်းဘူးခါခွက်ကြည့်လိုက်တတိယဇန်ကိုညင်တဲ့တဲ့တရားလို့နှုံးသွင်းဆင်ခြင်တယ်အာဒုတိယဇန်နဲ့ဇန်တတိယဇန်ပိုကောင်းတာပေါ့ဒါကြောင့်မဒုတိယပြောကြတယ်အပြောင်းနဲ့သိမြန်တာပဲဉာဏ်မှပဲအခုကြည့်အပြောင်းနဲ့သိမြန်တာမမြန်လို့မြန်ဘူးကြောင်းချင်မြန်မှာပဲမပြောင်းကျင်ကြံခဲ့မှာဟုတ်ဗျာအမ်ဒါနဲ့ဘူးအဲ့ဒါလူရဲ့ပြောမလို့ပြောင်းနေသိမြန်တာကံကောင်းတဲ့မှန်တယ်ဒါတော့ကြာသေးတာပြောင်းလဲမြန်တယ်မဟုတ်ဘူးဒါတော့ကြာသေးတာဒီတဲ့ပုံမြန်ရင်မင်းမသက်တာဟုတ်တယ်မှန်ပြုတ်လိုက်အခုလည်းဒီတိုင်းပဲတချို့ပုဂ္ဂိုလ်စသိမြန်တာတထိုင်တည်းမှာလေပရမဇန်ဒုတိယဇန်တတိယဇန်တန်းတက်သွားတာရှိတယ်ဟာရှင်ပြဘလို့လောက်တာတော့ဟာသူတို့ကျွမ်းကျင်တာဟုတ်ဗျာဘွားဘွားခေါ်တာပေါ့နော်ဘွားဘွားများဆိုတာလေ့ကျင့်ခက်တာဆိုတော့လေအပြည့်ကိုတန်းမြင်တာဒါနဲ့ပဲကိုကမကျင်တတ်နိုင်ဘူးဒီထက်ကောင်းတာကညှုံနေပြီးတော့ရှစ်တက်သွားတော့ညံ့တာဩအဲ့ဆိုရှင်မြတ်ဝတ်တိပေါ်ကျင့်အောင်မယ်ဆိုမှန်တယ်ဝတ်တိပေါ်ကျင့်အောင်မယ်ဆိုတာမကျွမ်းကျင်တဲ့ပုဂ္ဂိုလ်ကျင့်ခက်တာလေကျွမ်းကျင်ပြီးသားပုဂ္ဂိုလ်အဲ့လိုဒီလောက်ဆက်မလုပ်ဘူးဘယ်နဲ့ဘာမှမလုပ်တတ်တဲ့ပုဂ္ဂိုလ်ကကျွမ်းကျင်လောက်ခံရတာကျွမ်းကျင်ပြီးသားပုဂ္ဂိုလ်နည်းနည်းစမ်းကြည့်တယ်အာရပြီတော့ပြီရသွားဒီလိုပဲလေအာမရဘူးမင်းကလာတဲ့လူတွေဒီလိုပဲလောက်ရတယ်အဲ့လိုလို့လို့မရဘူးအဲ့ဗမာနိုင်ငံအားနဲ့ကျတဲ့တွေ့ရတာပေါ့နော်သူများနိုင်ငံမှာဆိုရင်ငွေရွေးနဲ့မာစတာတက်နေကြပြီဗမာနိုင်ငံမှာအိုကြီးအိုမမှာမာစတာတက်ရတာသူပုံမှန်ပဲတဒန်းနေရောဆယ်တန်းဘယ်သူမှကြော်တက်လို့မရဘူးကံနဲ့ဉာဏ်မတူးဆိုတော့သူသိပုံကြာဗမာတွေကံကကြော်လို့မရတာဉာဏ်အချိန်မီးကြော်လို့ရတယ်ညာကောင်းတဲ့ကလေးတွေဥစဉ်တော့ကြံပေးတာပေါ့နော်အခုထိတော့မပြောင်းလဲသေးပါဘူးတချို့ကလေးတွေကညံသိကောင်းတယ်ညံသိကောင်းတဲ့ကလေးတယောက်ကိုညံနေတဲ့လူနဲ့တန်းတဲ့ထားပြီးသင်ပေးကြည့်အချင်းချင်းနဲ့ထင်သေးလာပြီးတော့ဒီအလုပ်လည်းသူပြင်းလာတယ်သူသိနေတဲ့ဟာယူဘာလို့လုံးမတော့ဒါယူထက်ဒါကြောင့်မို့ဗမာနိုင်ငံမှာပေါ့တန်းနေတော့ဆယ်တန်းပေါ့နော်အဲ့ဒါကဉာဏ်ပုံမှန်ရှိတဲ့လူတွေအတွက်ရည်ရွယ်ထားတာ
ညံသိကောင်းတဲ့ပုံကိုယ်တည်းမလို့ဘူးအတန်းကိုကြော်တက်ပြလို့ရတယ်ဒါမဲ့ text တော့လောရတာပေါ့နော်စမ်းတယ်အကျွန်ကျမသားလေးနဲ့ဒီလိုဖြစ်စီရင်စမ်းလေလောက်လေဖြစ်စီရင်လည်းဖြစ်တာမဟုတ်ဘူးကျွမ်းကျင်ဖြစ်မှာပေါ့အခုဝတ်ဒီပေါ်နဲ့ပတ်သက်ဥစ္စာတော့ရှင်ပြတာပေါ့နော်တောင်း bright ဖြစ်နေပြီဆိုရင်ဒီကလေးတယောက်ရဲ့အချင်းကို waste မဖြစ်ပါစေနဲ့သူ့ကို appreciate လောက်ကိုလောရမယ်တော်လိုက်တာချီကျုံနဲ့မလုံတော့ဘူးချီကျူးတဲ့စကားနဲ့ညီမျှတဲ့ယာထူးနေရာတခုလည်းပြန်ပေးရတယ်တကယ်ကို bright ဖြစ်နေပြီဆိုရင်ဆရာနေတော့ပြောရမှာပဲလေဟာကျမတန်းမှာတော့ဒီကလေးကတော်တော်ကိုတော်နေပြီတခြားကလေးတွေကိုဆယ်ရက်လောက်သင်တဲ့စာသူက၄-၅ရက်နဲ့ရနေတာထဲကလူကဟုတ်ကဟုတ်လို့လားဟုတ်တယ်စမ်းကြည့်ပါဦးตัวสร้างจิตเหรอแหละตะแกห่อเนี่ยだใบแม้อตันมาตองอยู่ได้เสียเนี่ยเจ้ามาอยู่ได้ตองอยู่ได้เสีย2รอบแท้เนี่ยတော့ဒီကလေးကိုတန်းတင်ပြီလို့မရသေးဘူးလေအတိမှန်ပြုတ်တဲ့เสียတွေเนี่ยတစ်ခါပြန်ပြီးတော့စမ်းသူ IQ text ကတော်တော်လေးအောင်မြင်စွန်းတက်တော့အချင်းကြမခံနဲ့ဘာဖြစ်လို့ဆိုဘဝတို့တို့လေးအသက်နဲ့သွားတာဟုတ်အဲ့ဒါကြောင့် तू อ่ะအသက်ငယ်ပေမဲ့အတန်းကြီးတဲ့ကလေးတွေအများကြီးအခုမဟုတ်ဘူးအသက်ကြီးနေပြီအတန်းငယ်တော့ဥမာမြန်အထင်သေးတာတပုံစံနဲ့သွားတာအခုတပုံစံနဲ့သွားတဲ့ဆိုတာကကံညံပုံမှန်ရှိတဲ့သူရွယ်တာဒီမှာဝတ်ဒီဘုံကျွမ်းကျင်တော့အောင်ဆိုတာမကျွမ်းကျင်သေးလို့ကျွမ်းကျင်တော့ခိုင်းတာဟောကျွမ်းကျင်ပြီသားပုံပေါ်အဲ့လိုလုပ်เสียမလို့ဘူးတဲ့အမြန်ဒါကြောင့်ဒီမှာရေးထားတာဒီမှာရှိနေတဲ့အတွေ့အကြုံအားလုံးဟာသာမန်ပုံမှန်လူတန်းစားတယောက်ရဲ့အခြေအနေကိုရည်ပြထားတာပါဒါလေးတော့နားလည်ဖို့ဒိုရင်အာလူတန်းကဒီလိုပဲလို့ထင်တယ်အဲမဟုတ်မဟုတ်လူတန်းကဒီလိုမဟုတ်ဘူးဒါကြောင့်မို့မန္တတိတ်ခါဖျားနဲ့ရှင်သာရိပုတ္တရာရှင်မောင်းလာတော်ရှင်လို့မရဒီနေ့မယ်ရှင်အနန္ဒနဲ့ရှင်သာရိပုတ္တရာရှင်မောင်းလာရှင်လို့မရဘူးဘာกว่าလဲအလေးချင်းတားกว่าခဲ့တာကိုပြန်နော်ဒါလေးတော့ဦးဇင်းတို့အကျံလေးသိထားပါတော့ဒီလိုမျိုးဒုတိယဇန်အပြစ်ကိုရှုပြီးတော့တတိယဇန်ကိုချီးမွမ်းပြီးတတိယဇန်ရဖို့အတွက်ဘာဝနာကိုဆက်လက်အားထုတ်ပါဒီလိုမျိုးအားထုတ်နေတဲ့အခါမှာတတိယတန်ပစဉ်ပုံမှန်ပဲเนาะဘာမှပြောင်းလဲမှုရှိဘူးပြောပြီးသားလမ်းဟောင်းပဲတတိကာရမယ်အတိလိုက်ရမယ်တတိကတတိတန်ပစဉ်ဆိုပညာပေါ်တာတတိလည်းပြရမယ်ပညာလည်းပြရမယ်အပ္ပမဇ္ဈမနဲ့ဒါပဲဒုတိယဇ္ဈမနဲ့ဒါပဲဒါပဲပြောပြီးသားတိုက်တဲ့အခါမှာပိုပြောင်းလာတာပဲကွာသွားတာတိုက်เสียတာဒါပဲဒီတက်မပိုဘူးတတိပညာနဲ့ပြည့်စုံစေပြီးတော့ဇိုင်းကတူကိုဆင်ကျင်တဲ့အခါပိဋိဟာယုံရင်ကြံတတ်တဲ့အနေနဲ့ထင်လာတယ်ဒုက္ခဧကတာကငြိမ်သေးတဲ့အနေနဲ့ထင်လာတယ်သူ့မှာရှိတဲ့ဟာပဲနော်ပိဋိဒုက္ခဧကတာအဲ့ဒီသုံးလုံးကိုသူရှင်ပြီးတော့ကြည့်လိုက်တဲ့အခါမှာပိဋိကပူကျန်းတာတွေ့ရတယ်။ဒုက္ခနဲ့ဧကတာပူပြီးတော့ငြိမ်းတာကိုတွေ့ရတယ်။ရှင်ကြည့်ပေါ့ကျန်းတာကိုကြိုက်မလားငြိမ်းတာကြိုက်မလားဆိုတော့မေးစရာလိုမှမထင်ပါဘူး။ဒါဆိုကျန်းတာကိုကဆုံးရမှာပဲ။အဲ့လိုထင်လာတဲ့အခါမှာလေရုံးရင်တဲ့အင်္ဂါကိုပယ်ဖို့တွေ့။ငြိမ်းတဲ့အင်္ဂါရဖို့တွေ့။ပိဋိကိုပယ်မယ်ဒုက္ခနဲ့ဧကတာရအောင်ကြိုးစားမယ်ပေါ့နော်ပထဝီကတိုင်းလင်အာယုံရှိတဲ့ပရိပါကနိမိတ်ကိုပထဝီစသည်ဖြင့်ဒါပဲနော်ကြောင်းလည်းမဖြစ်ဘူးခုနပြောပြီးသားတခါလာလဲဒီလအစင်ချင်ရတာနဲ့တခါလာလဲမေတ္တာပွားတာနဲ့တခါလဲဂုံတော်ပွားတာနဲ့တခါလာလဲအာနာပါနရှူရတာနဲ့ရှင်ပြရဲ့ဒီတော့ဘယ်တော့များမှဒီတဲ့ကောင်းတာရှူရမလဲဆိုဒီတဲ့ကောင်းတာရှူမယ်ဆိုတော့မရှူဘဲနေမှရမှာတရားမှာကောင်းတာရှူရတာမဟုတ်ရှိတာကိုရှူရတာဘာမှလုံးလုံးမရဘူးရှင်မြတ်ရေမလုံးရှင်ဘူးဆိုရင်မလုံးပဲနေရုံမရှိတယ်ဒီတဲ့ကောင်းတာလေးမရှိဘူးလားကြိုက်တယ်လို့မေးဦးဇင်းတို့မပေးတတ်ဘူးဘာဖြစ်လို့လဲတရားဟောတဲ့မှာလည်းမရှိဘူးဒါပဲတနေ့လာလဲဒါပဲနေ့လာလဲဒါပြင်းလာမှာပေါ့အဲ့လိုပြင်းအောင်ကိုဌာနမီတာတာထားတာအဲ့ဌာနမီတာကိုကြော်လိုက်မှာရတာအဲ့တော့ဥစဉ်တော့နားမလဲဘူးအဟောင်းလိုကပြင်းနေအဟောင်းလိုတဲ့အဲ့လိုပြင်းတာကကြိုင်းနေတဲ့ကောင်ရှိတယ်အဲ့ဒါဒိဝရဏပဲ
အဲ့ဒါကိုကြိုးနိုင်အောင်လုပ်ရတယ်အဲ့ဒါကြတော့ဝီရိယပေါ့ဒါပေမဲ့မရဘူးရှင်များရဲ့ပြင်းစရာကြီးပါကာမစိတ်နဲ့သွားသွားနိုင်တာကိုဇံရသွားကြည့်အဲ့ဒီဟာနဲ့ပဲနေပြင်းမှမပြီးတော့ဘူးကြာသွားရင်ပြောတာပါမရရင်တော့ပြင်းတာပေါ့ဒါကြောင့်မို့ကာမစိတ်နဲ့ရူပစိတ်အရူပစိတ်လုံးဝရှင်းလို့မရဘူးနာမည်ကပြောင်းသွားတယ်ကာမစိတ်ကကာမစိတ်ပဲရူပစိတ်အရူပစိတ်ကြတော့သူကရူပအရူပနေနဲ့ क्वे လို့သာရူပအရူပသူကသွားသုံးတာကိုနာမည်ကမဟဲ့ကုန်တယ်မြင့်မြတ်တဲ့စိတ်မျိုးမြင့်မြတ်တဲ့ပုဂ္ဂိုလ်မှာရရှိနိုင်တဲ့အခြေအနေတမောဇဉ်တော်ကမြင့်မြတ်တဲ့နေရာနဲ့ရောက်ချင်းတယ်သွားလဲမသွားချင်းဘူးအဲ့လိုပုံစံဖြစ်နေတာမရဘူးမစဉ်းစားနဲ့အခုဒါပဲပထဝီပထဝီပဲပရမဇံမရခင်လည်းပထဝီပဲပရမဇံရတဲ့ကံလည်းပထဝီပဲဒုတိယဇံတဲ့ကံလည်းပထဝီပဲတတိယဇံတဲ့လည်းပထဝီပဲအာရှင်များတော်တော်စင်မပြေဘူးဇံများဖို့လို့ဇံများဖို့တဲ့ပုဂ္ဂိုလ်ကအဲ့ဒါနဲ့ပဲသူကျင့်တယ်မင်းတို့ကြိုက်ကြိုက်တာပြောငါအဟောင်းမယ်လို့အဲ့တန်ဖို့တည်တာကိုအခုဆိုပါစို့ဒီဥစ္စလို့ဒဝနေမှာပေါ့ဒဝနေရပင်လင်ခင်ကြီးကိုကြာဥစ္စလို့ကထိန်ခင်းတစ်ခါသွားတာပေါ့နော်ကထိန်သွားခင်းတယ်စင်ကဝတ်တကာကြီးလိုက်လာကြတော့ဥစ္စလို့ကျုံးတွေကိုလည်းပို့ပေးတယ်ပို့ကျုံးဆိုတာရှိတယ်ဒီဆန်လန့်ဖဲကနေသွားတာပေါ့နော်ကျုံးတွေကတော်တော်လှတယ်သူကဒီတန်တာကြောက်တန်းရပါရှိတယ်ဆိုတော့လေအဲ့ဒီမှာပြောမှာအာနာစရာပေါ့နော်စီကံမရှိတာလည်းပါတာပေါ့တကယ်အဲ့ကျောင်းသားမှာနောက်ခေါ်ပြီးတော့ငါဖမ်းလို့စစ်မပြေဘူးလေဒီနေရာဒီဒေသကငါလေးတွေပြောတာနေရာဒေသပြန်တန်တာကြောက်တန်းရှိခြင်းဟာဆူနာမီပြဿနာကိုဖြေရှင်းနိုင်တယ်ဒါဘုဒ္ဓတနဲ့ပေါ့နော်ဒါဥစ္စလို့လည်းနောက်မှသိတာပါပြီးအဲ့တန်တာကြောက်တန်းရှိတဲ့အတွက်ငါတွေရဲ့ဘဝဟာမျိုးမတုံဒါသူ့ရဲ့ပုံစံပေါ့နော်ဒါပေမဲ့အဲ့ဒီကျောင်းမှာပဲလာနာပြီးတော့ငါဖမ်းနေတဲ့လူတွေတွေ့ရောတွေ့တော့လေကမာကောင်းတွေအကြီးအကြီးတွေသူတို့ဖမ်းဖမ်းလာတာကမာကောင်းဆိုသိပြီသားပလဲဆိုတာဘယ်လာလဲဆိုတာကမာကောင်းရဲ့မျက်ရည်လေးပဲပလဲကမတူဘူးဗျာတဘာဝပလဲနဲ့မွေးပလဲကမတူဘူးမွေးပလဲဆိုတာကဦးဇင်းတို့စီရီထိုးပြရတယ်အဲ့ပလဲကောင်လေးတွေကိုကမာကောင်လေးကိုပေါ့နော်စီရီထိုးပြီးရင်အဲ့ကောင်လေးတွေမွေးတယ်ပလဲကအဲ့ဒါမွေးပလဲခေါ်တယ်အဲ့မွေးပလဲကပြောတော့တန်ဖို့မရှိဘူးတဘာဝရာပင်လက်ထဲမှာနေတဲ့ကမာကောင်တွေကမွေးတယ်ပလဲကြတော့ဒါတဘာဝပလဲခေါ်တယ်အဲ့ဒီပလဲကိုကြတော့စာမတပ်ပင်မတပ်ပုံကိုရတာအဲ့ဒီမှာတွေ့တယ်လေစကားပဲတက်တာသူတို့ကစာမတက်ဘူးတက်တက်လွန်သူမိဘဒါနဲ့ပဲလှုပ်ရှားတာဟုတ်ပြန်အဲ့မှာကမာကောင်းအကြီးကြီးတွေ့တော့လေဟာသဘောကျတာပေါ့သူတို့အသားရေထုတ်ပြီးသွားပြီညံတယ်သူတို့လည်းသူတို့ကစားဖို့အတွက်တွေ့တာအဲ့ဒါနဲ့နည်းနည်းဆက်စုတာပေါ့နော်ဒီကမာကောင်းထဲမှာအလုံးလေးပါရတာမရှိဘူးလားလို့မေးကြည့်တယ်သူတို့ရတာပေါ့အလုံးလေးတွေဖြူဖြူလေးပါလို့တာတွေးပြလိုက်တယ်လေဘာလို့မှာတော့စားလို့မှမရတာအဲဒီကန့်ကြည့်ဒါယရဏလေးတန်ဖိုးရှိတယ်လေအဲ့တော့ဒီကလည်းနဲ့လူကျင်တာလည်းပါမှာပေါ့နော်အဲ့နည်းနည်းပေါ့မရှိတော့ဘူးတွေးပြလိုက်ပြီလေအာအဲ့လိုမျိုးကိုယ်ကနှမျိုးကိုယ်သိတာဟုတ်သူ့အနေနဲ့ကြည့်ရင်ဒီတော့မာရေဘာလို့မှာတော့ပြောနေတဲ့အသားလောက်စားလို့မှမရတာကန့်ကြည့်ဘာလို့မှမဒါပဲကိုကဒီဟာကြီးလိုချင်တယ်သူကဒါမလိုချင်ဘူးပကွာလဲဆိုအတိကွာသွားတာအခုလည်းဒီတိုင်းပဲတစ်ခါလည်းမတွေ့ဘူးတစ်ခါလည်းတွေ့ဘူးဘာလို့မှတော့တော်ပြီအဲသူတို့အဲ့လိုမဟုတ်ဘူးတန်ဖို့တန်ဖို့တန်ဖို့သူတို့တည်တာအတန်ဖို့တည်တော့ဒါလေးကိုမြင်မြင်နုံနုံနဲ့သူကသိနေဒါလေးကိုပဲဒီစင်းစင်းကြည့်ရတော့အရာသာတခါကြရင်လေစိတ်ဒိစပကြီကာတဲ့ဒေါ်လာတွေမနေပေးထားတာတခါကျတော့သူတို့ခေါ်ပြတယ်ကိုချင်းရယ်ပြောမိတာပေါ့ဒါမျိုးလားဒေါ်လာတပေါင်းပေးမဟုတ်ဘူးဒါကိုတွေးတယ်ဒါပေမဲ့အဲ့ဒီလူကလေတခါကျထမင်းမစားဟင်းမစားနဲ့ငွေကြီးပြီးကြည့်ရတာရတာတမျို
သူက fee ပေါ့နော်ဒီတိုင်းပဲပြင်သေးမှာ Mona Lisa ပဲကြည့်ကြတယ်ဥစဉ်တော့အလကားပြတာမသိနိုင်ဘူးဒါပေမဲ့တော့အတန်းရနေရှိတန်းတယ် तू ကသူပြုံးလာတယ်ဆိုကိုပြုံးပဲမိမလဲဟုတ်တယ်လေ तू ကအသေးပြုံးကြီးကိုကိုကအရှင်ပြုံးနေဒါပေမဲ့တန်ဖိုးกว่าသွားတာ तू တော့တန်ဖိုးတီးတယ်ဆိုတော့အဲ့ဒါယူပဲကြည့်နေရတာကိုအရသာတန်မျိုးဗန်ဝပြတိုင်းမှာဆိုရင် sunflower ဆိုအဲ့ဒီပကြီကားကိုအိုးထူးဆန်းလို့ပကြီကားတော့တို့ကြည့်မနေနဲ့ကြည့်မနေတော့ဘူးဟေးလဲတဲ့အစိမ်းပဲနေကြပန်းကိုကြည့်တော့မယ်ပေါ့ကိုအဲ့လိုတွေးတာတို့အဲ့လိုမဟုတ်ဘူးခံစားမှုကွာသွားတာဒါကြည့်ရတာကအရသာတစ်မျိုးဒီတိုင်းပဲကိုအတိကတိုးလာတယ်သမားတွေကပိုတီလာတဲ့အခါမှာငြိမ်ပြီးနေရတော့သူတို့ကပို့သဘောကြတာအခုကြည့်လေသူတို့ကဒါပဲဒီတဲ့ဘိုးကြီးလောက်ဆရာမရှိဘူးပထဝီစသည်ဖြင့်ချိန်ဖန်များစွာနှုံသွင်းဆင့်ကျင်မဲ့ဆိုရင်အထက်ပါပုံစံအရာအထက်ပါပုံစံဆိုတာမန္တပုဂ္ဂိုလ်ဒေခပုဂ္ဂိုလ်ကြည့်လိုက်ဝင်္ဂသရဏဝင်္ဂဝစီတာကိုပြောတာပရမဇံမှာဆိုခဲ့တဲ့အတိုင်းကာတရဇံရရှိရောဒီတဲ့ဘိုးရှင်ပြဇံမှာမရှိတော့တာတူတူပဲဒီတူတူပဲလန်ဟောင်းလိုက်တာလားတရားဆိုတာလန်ဟောင်းဒါမဲ့အမြဲတမ်းကောင်းနေတဲ့လန်ဗျကြံဖန်ပြီးထွင်တာမို့တဘာဝရရှိနေတဲ့လန်မင်းတို့ကလန်ဟောင်းဆိုမှတော့ပြက်နေတဲ့ကြာပေါ့ဆိုမှန်တာပေါ့ဗမာနိုင်ငံအင်ဂျင်နီယာတွေစောက်ထားတဲ့လန်ဆိုပြက်မှာပေါ့ဥပမာတဘာဝရပေါက်နေတဲ့လန်ဟောဘာပြောက်ပြက်မှာတော့သူတို့ကပြောမှလန်မှန်တော့ပြက်မှာပါပဲတရားလန်ပြက်ဘူးမတရားတဲ့တန်တာပြက်တာနော်256မြန်မာပြန်လေးပဲသွားမယ်ယောဂီပုဂ္ဂိုလ်ဟာတပီတိကိုလွန်မြောက်ခြင်းကြောင့်သို့မဟုတ်ပီတိကိုဆက်ဆုပ်ခြင်းကြောင့်နှစ်လေးလျူရှုတဲ့အနေနဲ့သုံးတတိရှိပြီးတော့ပညာခေါ်ဆင်ခြင်ရန်နဲ့ပြည့်စုံပြီးနေတယ်ပီတိကိုဆိုမကြိုက်ဘူးပီတိကိုလည်းသူဘယ်မှဆိုင်တော့တတိပညာနဲ့ကပ်ပြီးတော့ရှုနေတယ်သုံးချက်เนาะပြီးတော့နံပါတ်၄ကာယကဒုက္ခစိတ္တကဒုက္ခကိုရူပကာယနာမကာနဲ့ခံစားတယ်ရုပ်ရောနာမ်ပါခံစားတယ်ကာယကဒုက္ခစိတ္တကဒုက္ခဆိုတာကိုချမ်းသာစိတ်ချမ်းသာကိုပြောတာကိုချမ်းသာတာကိုရောစိတ်ချမ်းသာတာကိုရောရုပ်ရောနာမ်ပါခံစားတာတဲ့ပြီးတော့နံပါတ်၅တာတရဇံနဲ့ပြည်စုံတဲ့အဲ့ဒီပုဂ္ဂိုလ်ကိုအဲ့ဒီတာတရဇံကြောင့်ဘုရားအစရှိတဲ့အရိယသူတော်ကောင်းတွေကနေပြီးတော့ဒီလိုရှုသူတတိရှိသူချမ်းသာစွာနေတိရှိသူလို့ပြောဆိုပြီးချီးမွမ်းကြတယ်။ကံတူတူဆန်းဆန်းနော်။ပရမေဇံဒုတိယဆံမှာတော့အချီယူစကားမကြဘူး။ထူးခြားတဲ့အရာတော့တွေ့ရတယ်။အခုချီးကျူးပြီ။လေလျူရှုတတ်သူတတိရှိသူချမ်းသာစွာနေလေရှိသူလို့ချီးမွမ်းကြတယ်။ဒီလိုမျိုးတတိယဆံနဲ့ပြည့်စုံပြီးတော့နေတယ်။ဒီလိုနေတဲ့ယောဂီပုဂ္ဂိုလ်ဟာအင်္ဂါတစ်ပါးကိုပယ်ပြီးတော့အင်္ဂါနှစ်ပါးနဲ့ပြည်စုံပြီးကောင်းခြင်း၃ပါးလက္ခဏာ၁၀ပါးနဲ့ပြည်စုံလျက်ပထဝီကတိုင်းကိုအောင်ပြုတဲ့တတိယဇံရပါရော။ရပုံရနည်းကိုတော့ပရမေဇံတိုင်းမှန်ပေါ့နော်။အဲဒီမှာကောင်းခြင်း၃ပါးလက္ခဏာ၁၀ပါးကိုလည်းပဲပရမေဇံမှာသွားကြည့်ပေါ့နော်။ပိတိယဇဝိရာကပိတိယဇဝိရာကဆိုတဲ့စကားရမှာပိတိနဲ့ဝိရာကနှစ်ခုတို့ရဲ့ဈာမှာစာတဒါ grammar ပြောနေတာဒါခေါင်းတွေဆိုတော့တော်တော်စင်ပြေတာပေါ့နော်လူတွေကဘာပြောပါလေလို့တခါကြတယ်ထင်တတ်တယ်ဒါမှမဟုတ်ဒီမှာရှိနေတယ်ဆိုတော့ပြောရတာပေါ့နော်အဲ့ဒီစာတရအားနဲ့ PD ကိုငိမ့်စေခြင်းကိုလည်းပေါင်းစီပေးတယ်ဝိတဝိစာရတို့ရဲ့ငိမ့်စေတာကိုလည်းပေါင်းစီပေးတယ်အဲ့ဒီပေါင်းစီမှုနှမျိုးမှာပေါင်းစီတယ်ဆိုတော့ तू ကတံပေနေတာ तू ကသုံးတာ तू ကဘယ်လိုပြောမလဲအေဂျင့်တဘောမျိုးပါပဲကိုယ်ဖက်လည်းအစင်ပြအောင်ဒီဖက်လည်းအစင်ပြအောင်လုပ်ပြတာပေါ့နော်ကာကြီးပီတိကိုငိမ့်စီခြင်းကိုပေါင်းစီပေးတဲ့နေရာမှာပီတိယာစဝိရာကဆိုတဲ့စကားရပ်ကိုပီတိယာပီတိကိုဝိရာကစာဆက်ဆုပ်ခြင်းကြောင့်လည်းကောင်းပီတိယာပီတိဥပဒမစာငိမ့်ခြင်းကြောင့်လည်းကောင်းလို့အနယ်ပေးရမယ်တဲ့ဒီအနယ်ပေးပုံမှာဝိရာကတရားဆက်ဆုပ်ခြင်းအနယ်တိပဲရှိတယ်အားလုံး grammar ကြီးပဲနော်ဥစဉ်တော့ယိုယိုမှတ်လို့ဘာမှမထူးဘူးပါမထူဒါရှိလို့သာဥစ္စာပြောတာလေနော်ခခွေဝိတဝိဇာရတို့ကိုငိမ့်စီခြင်းကိုပေါင်းစီပြတဲ့နေရာမှာကြတော့ပိတိယဇဝိရာကဆိုတဲ့စကားရပ်ကိုပိတိယပိတိကိုဝိရာကဇလွန်မြောက်ခြင်းကြောင့်လည်းကောင်း
ဝိတက်ဝိတက်ကဝိสารာနဲ့ဝိတက်ဝိสารာတွေကိုဥပဒမစာငြိမ့်စေခြင်းကြောင့်တကောင်းလို့အတိဘယ်ပြန်ဘာသာပြန်ပြီးပြေးလိုက်တဲ့ဒါဘာသာပြန်ပုံပြန်လေးလို့ဆိုတော့ပြောပြတာအေးစေးပဲကိုတဘာမဆိုင်ဘူးအဲ့ဆိုရင်ဆိုင်တာသွားမယ်ဆိုရနာနဲ့ဖြည့်ရှင်းခြင်းဝိတက်ဝိสารာတရားတွေဟာဒုတိယဇန်မှာငြိမ့်စေပြီးဖြစ်ပါရဲ့နဲ့ဝိတက်ဝိสารာဆိုဒုတိယဇန်မှာမရှိတော့ဘူးဒုတိယဇန်မှာမရှိတဲ့ဟာကိုဘာဖြစ်လို့တတိယဇန်မှာသာသနာနဲ့ပေါင်းစည်းပြီးတော့ဝိတက်ဝိสารာကိုငြိမ့်စေလို့တခါထပ်ပြောတာတော့မရှိဘူးလေပါမမပါတာဘာဖြစ်လို့တတိယဇန်မှာတခါငြိမ့်စေတယ်လို့ပြောရတာတော့မကျေနပ်တာလေသာသနာနဲ့ဝိတက်ဝိสารာတရားတွေကိုငြိမ့်စေခြင်းလို့ပေါင်းစည်းပြီးဆိုတဲ့အတွက်ဘာအကျိုးရှိတာတော့ဒီစကားထပ်ပြောလို့ဘာထုတ်လို့လဲမှန်တယ်ဗျဗုဒ္ဓရဲ့စာပေမှာစကားအပူပြောတယ်ဆိုရှိကိုမရှိဘူးတစ်ခါဆိုတဲ့နှစ်ခါဆိုတဲ့သုံးခါဆိုတဲ့ဆိုတာအမှန်မဟုတ်ဘူးဥပမာဆိုပါဆိုဥစ္စာတွေကိုတဏ္ဍကုံစောက်တည်တဲ့အခါမှာတစ်ချိန်တည်းနဲ့လည်းလုံလောက်တာပါပဲဗုဒ္ဓံတဏ္ဍကေစာမိဓမ္မတဏ္ဍကေစာမိသံဃတဏ္ဍကေစာမိလုံလောက်တာပဲဘာဖြစ်လို့ဒုတိယတတိယဆိုရတာလဲဒုတိယံပြီးတတိယံပြီးပြီးတော့ဦးဇင်းတို့ဩကာသကရောကျိုးပေါ့နော်အဲ့မှာအပြည့်ကိုတောက်မှန်တဲ့ခါမှာလဲပထမဒုတိယတတိယတစ်ချိန်နှစ်ချိန်သုံးချိန်မြောက်ဟောတစ်ခါရှိခိုးပြီးတစ်ခါတောက်မှန်မလုံတော့ဘူးလားမေးစရာပေါ့နော်မှန်ပါတယ်အတမှန်တွေးရင်တော့ဒါပေမဲ့တဲ့လေးနေမှုဆိုတာအချင်းချင်းလောက်တဲ့ပုံပုံမှာပဲရှိတာပါတဲ့တစ်ချိန်နဲ့လောက်တဲ့ပုံပုံမှာလေးနေဆိုတာရှိသလောက်ပဲအဲ့ကြောင့်လေးနေမှုကိုပြစေခြင်းနဲ့ခိုင်မာမှုကိုပြစေခြင်းနဲ့သိစေချင်တာပေါ့နော်ဒါကြောင့်မို့ပထမဒုတိယတတိယဓာတ်တမကဘူးတဲ့ပထမတစ်ချိန်မှာဆိုတဲ့အခါတတိယကတ်ချိန်မှာကတ်မယ်အတိယရှိချိန်မှာရှိမယ်ဒါမဲ့ဒုတိယတစ်ချိန်ဆိုတဲ့အခါမှာကျတော့တတိကတ်လာတယ်အတိရှိလာတယ်တတိယတစ်ချိန်ဆိုတဲ့အခါမှာဆိုရင်ပို့ပြီးကတ်တာပေါ့ဒါကြောင့်မို့စကားကိုနှစ်ခါသုံးခါပြောရတာပါအခုလည်းဒီတိုင်းပဲပြောပြီးသားစကားကိုဘာကြောင့်နောက်တစ်ခါထပ်ပြောတာလဲဘာကျူးရှိလို့ပြောတာတော့ဒါမေးပြီလေမေးရင်တော့ဖြေရတာပေါ့နော်ဝိတဝိสารာတရားတွေဟာဒုတိယဇန်မှာငြိမ့်စေပြီးဖြစ်ပေမဲ့တတိယဇန်ရဲ့လမ်းကြောင်းကိုပြခြင်းအကျိုးဟာလည်းကောင်းတတိယဇန်ဒီလိုသွားရတဲ့ဟိလိုလမ်းကိုပြပေးတာတတိယဇန်ရဲ့ဂုံကိုချီးမွမ်းခြင်းအကျိုးဟာလည်းကောင်းဝိတဝိสารာငြိမ့်စေခြင်းဆိုတဲ့စကားကိုထပ်ပြီးဆိုတာပါတဲ့မှန်ပါလေတဲ့ဝိတဝိสารာကိုညှိစင်ခြင်းလို့ဆိုလိုက်တဲ့အတွက်ဝိတဝိสารာတို့ရဲ့ညှင်းကြီးကတတိယဇန်လမ်းကြောင်းအစိမ့်မှန်ဖြစ်ကြောင်းပေါ်လွင်ထင်ရှားသွားတယ်တဲ့လုံးဝလုံးဝတတိယဇန်ပါလေဝိတဝိสารာရှိကိုမရှိဘူးပပလေးကိုမရှိတော့ဘူးအရေးရောက်တော့မရှိတော့ဘူးပြောတာရှင်းပြောမယ်ဆိုတော့အဲ့လိုလမ်းကြောင်းမှန်သွားတာလမ်းကြောင်းဖြောက်သွားတာဒါကြောင့်ရှိတယ်လေဒီလိုနဲ့ငါစကားမပြောတော့ဘူးစကားသာမပြောတာဒီလိုကြောင့်ကိုယ်တွေးနေတာလေအဲ့ဆိုမဟုတ်သေးပုံမှန်မဟုတ်သေးဘူးစကားမပြောတဲ့အပြင်တွေးကိုမတွေးတော့ဘူးဒါမျိုးပြောတာမရှိတော့ဘူးလုံးဝမရှိတော့ဘူးကွာခေါင်းထဲမှာကိုမရှိတော့ဘူးကွာတချို့ကြလိမ့်တာပေါ့နော်ခေါင်းထဲမှာကိုမရှိတော့ဘူးကွာတကယ်မရှိလို့မရှိဘူးပြောတာ ਨੇ ဖြေကောင်းဖြစ်နိုင်တယ်ဒါပေမဲ့ရှိနေပြီမဲ့ရှိတာကိုအပြစ်ပြောမှဆိုလို့မရှိဘူးလိမ့်တာလည်းရှိကောင်းရှိမယ်ပေါ့နော်ဒီမှာကြအဲ့လိုမဟုတ်တော့ဘူးတတိယဇန်ရောက်ပြီဆိုတော့စိတ်ချတဲ့ဝိတဝိสารာအရေးရောက်တော့တွေ့ရမှာပေါ့မရှိဘူးတဲ့လမ်းဖြောက်သွားပြီလို့သိစေတာတဲ့ဥပမာပြောမယ်ဆိုရင်တတိယအရိယမေတ္တီတဲ့ပယတတရားမဟုတ်ပေမဲ့အတ္တကာယဒိဋ္ဌိဝိသေကိစ္စတိလပရပရမတာကာမရာဂပဋိကတရား၅ပါးကိုပိစံနဩရံဘာဂိယနံတင်ညောစနနံပဟနာယဩရံဘာဂိယတန်ရောစဉ်၅ပါးတို့ကိုပယ်ခြင်းကြောင့်လို့ဟောတော်မူတဲ့တဲ့ဩရမုဒ္ဒဖြစ်တဲ့အတွက်အဲ့ဒီတတိယအရိယမေကိုချီးမွမ်းရောက်တယ်။ဘာပြောပါလဲ။တန်ရုံးစဉ်10ပါးရှိတယ်။အောက်ကိုဆွဲချတဲ့တန်ရုံးစဉ်နဲ့အပေါ်ဆွဲတင်တဲ့တန်ရုံးစဉ်ဆိုတော့2မျိုးရှိတယ်။အခုအောက်ကိုဆွဲချတယ်ဆိုတာသက်ကာယတေတိဝိသေကိစ္စကိလပရပရမတာကမ္မရာဂပဋိကအောက်ကိုဆွဲချရူဆွဲချတာအပယ်ချစီတတ်တဲ့စွမ်းရှိတယ်။တကယ်ဆိုရင်တတိယမေလို့ပြောရင်မေက4ပါးရှိတယ်လေ။တောတပတိမေတက္ကရာမေအနာဂမေအရတမေတတိယမေပြောရင်အနာဂမိမေပြောတာအနာဂမိမေမှာတက္ကာတေတိဝိသေကိစ္စတိလပရပရမတ်သာမရှိဘူးဖယ်ရှင်ကလေးကပြုတ်နေတာပထမမေကလေးကပြုတ်နေတာတောတပတိမေမှာကလေးကဒိဋ္ဌိနဲ့ဝိသေကိစ္စပြုတ်ပြီးသာ
တိလပရပရမသာသွားမပြောနဲ့တိလပရပရမသာဆိုဒိဋ္ဌိကိုပြောတာမရှိဘူးအဲမရှိဘာဖြစ်လို့တတိယဇာမလာတတိယဇာလေတတိယမဲ့မှာလာပြောတာတော့အနာဂတ်မဲ့လာပြောတာတော့ဒါအမေးစရာဖြစ်လာတယ်အဲ့လိုဖះကထပ်ပြီးတော့တတိယမဲ့ဖြစ်တဲ့အနာဂတ်မဲ့မှာသက္ကာယတေတိဝိသေကစတိလပရပရမသာမရှိတဲ့ပြင်ကာမရာဂပိကလည်းမရှိဘူးတကယ်မူရင်းကကာမရာဂပိကပဲပဲဒါဒါမဲ့တခါထက်ပြောပြတာလေသက္ကာရေတိဝိသေကစသီလပရပရမသဘာပြောလဲထက်ပြောလို့အိုးအနာဂတ်ပြည့်ဆိုလုံးဝရှင်းတယ်ဟိအပယ်ဆိုသူနဲ့လုံးဝမဆိုင်ဘူးဒုစရိုက်ဆိုတာလားဝေးဦးဇွန်ဒုစရိုက်ကျွန်းတော်တာဒီသက္ကာရေတိဝိသေကစသီလပရပရမသအဲ့ဒါတို့ကြောင့်ဒုစရိုက်ကျွန်းတော်တာဒါဆိုရင်သောတပန်မကျွန်းလုံးဘူးလေဆိုမှန်တယ်လေသောတပန်မကျွန်းလုံးဘူးမှန်တယ်ဒါပေမဲ့အနာဂံရောက်ပြီဆိုရင်လုံးဝလုံးဝလုံးဝအဲ့ဒါကြောင့်ဝိတာခသူ့မိမဓမ္မဒေနာနဲ့ခက်ခင်းခင်းနေတာအဲမလုံးလုံးမှန်လားမုန်းလို့လည်းမဟုတ်ဘူးရှင်းရှင်းလေးသောတပန်တော့ကတ်သေးတယ်တက္ကရကံတော့ကတ်သေးတယ်အဲ့ဒါခြေသွားပြန်အာကုသိုလ်စိတ်ကသူ့မှာကတ်နေသေးတာလေအဲ့ဆိုတက္ကရဒေတိရှိတယ်လို့လို့ဝိသေကိစ္စရှိတယ်လို့လို့သီလဝိဒ္ဓပရမတ္တရှိတယ်လို့ကိုယ်စိတ်ထဲမှာထင်တာပေါ့ဒါကြောင့်ဝိတာခခဏခဏပြောခံရတယ်။ပမာရီပြောလို့ပါ။ပမာပဇတ်မှာရှိလို့။အမလီအရိယတာပြောတာ။မွေးလိုက်တာကလေးတွေနဲ့တာပေါ့။မဲဒါမျိုးသူတွေစိတ်ထဲမှာအဲ့လိုသွားထင်တာလေ။ဟောအနာဂံပြည့်တော်တော်ရှင်းနေ။စိတ်ထဲမှာကိုတန်တရားဖြစ်စရာမရှိတော့ဘူး။အနာဂံဖြစ်ပြီဆိုဝိတာခလို့ပေါ့။လုံးဝမိမဘူး။တော့တော့ဒုစရိုက်မပြောဘူးလုံးဝမပြောဘူးအဲ့ဆိုတန်တရားကင်းတာပေါ့ဩအနာဂံဖြစ်သွားတော့လုံးဝရှင်းတဲ့ဟေးအာသောတာပန်တဂရကံဆိုတော့မရှင်းတရှင်းလို့ထင်ရသေးတာကိုအဲ့ဒါကိုဗျာပြောပြတာအဲ့လိုပြောလိုက်တော့ဘာဖြစ်လဲတတိယအရိယမေအိုးချီးမွမ်းစရာအပြည့်ရှိတာပေါ့နော်အဲ့ဒီတတိယအရိယမေကိုရဖို့အတွက်အားထုတ်နေတဲ့ယောဂီပုဂ္ဂိုလ်ကအတဲ့တေရောအားထုတ်လူချင်းကိုလည်းပြတယ်တဲ့အာဒီမက်ကဒီလိုစွန့်ရှိတယ်နော်ဆိုတော့ငါလည်းကျင်းအောင်ပါပါလေးဆိုအားတက်လာတာတဲ့ခြေလေချင်းမောင်ရောက်တယ်အားတက်အောင်လည်းပဲတိုက်တွန်းအောင်ရောက်တယ်တဲ့အဲ့ဒီဥပမာလိုပါပဲတဲ့တတရားဇမ္မာဝိတဝိဆိုတာငိမ့်တယ်ဆိုတာမဟုတ်ပေမဲ့လို့ဆိုလိုတာဝိတဝိဆိုတာမရှိတာမှန်ပေမဲ့လို့ဝိတဝိဆိုတာကိုငိမ့်စေခြင်းလို့ဆိုလိုက်တာနဲ့တဲ့အဲ့ဒီတတရားဇံရဲ့ဂုံကိုချင်းမောင်ရောက်တယ်တတရားဇံအသိငြိမ်းချမ်းတာဝိတက်တွေးစရာလည်းမလိုဝိဆိုတာအောင်ဆိုင်စရာလည်းမလိုဘူးရှင်းတယ်ဟေးတဲ့ဒါကြောင့်မို့ဝိတဝိဆိုတာငင်းချင်းကြောက်လို့စာဒရာနဲ့ထည့်ပြီးတော့ထတ်ဆိုရတာပါကိုကသာစောရကမတက်တာတကယ်စာတက်ပြီးတည်တဲ့ပုံကိုယ်တွေအဲ့လိုလိုက်တက်တတ်တယ်အဲ့လိုတက်တဲ့ပုံကိုယ်ရှိလို့ရှင်းပြတာကိုတွေ့ကဘာထူးမှန်တယ်လीတနေ့လောက်တနေ့စားတဲ့ပုံကိုယ်တယောက်ဘလုံးနီးနေမှ complaint တက်ဖို့သူမှစိတ်ကိုမရှိဘူးဟိုနာဒီနာသွားပြီးတော့ဆန္ဒပြဖို့ပါရင်သူမှမရှိဘူးအဖေလိုဆန်းစားမတော်မဲပါဆိုပါအာအာနေမှပညာတတ်နေမှသိနေမှအခုလက်ဒီတိုင်းပဲဆန္ဒပြဆိုတမျိုးထင်အောင်ပါလူတွေကကိုယ့်ရဲ့စိတ်ထဲမှာဖြစ်လာတဲ့အရာတခုကိုထုတ်ပေါ်ပြောတာကိုပြောတာစာတော့တဲ့ကိုပဲစိတ်ကထဲထားရင်အပြင်ကိုပြောဖို့အပြင်နဲ့ပတ်သက်တွေးဖို့ဆိုမှဘယ်ရှိမလဲဗျဒါမဲ့ကိုပညာတတ်လာတဲ့အခါတကယ်စာတက်တဲ့အခါတရားကိုတကယ်ကျင့်တဲ့အခါမှာသံတရားနဲ့ပတ်သက်ဖြစ်လာတတ်တယ်။ဒါကြောင့်မို့မဲ့ဖို့မှာသံတရားမရှိတာ။လောကီမှာသံတရားရှိတယ်။ဒါလောကီစိတ်ပြောနေတာနော်။သံတရားလုံးဝကင်းစေတဲ့တရားကိုပြောပါဆိုရင်တော့မဲ့ဖို့ပဲရှိတာ။မဲ့ဖို့နဲ့ပတ်သက်ပြောပြီးဆိုရင်တဏှိတိကိုအကာလီကိုအဟိပတိကိုဩပနေကိုပဲ။တတိယမှာပိစတဲ့ဝိဒိတဘဝဉ္စီလုံးသားထဲမှာထည့်ပြီးတော့အဲ့ထည့်ထားတဲ့ပုဂ္ဂိုလ်ရဲ့တာမန်ပုဂ္ဂိုလ်မဟုတ်ဘူးအရိယပုဂ္ဂိုလ်ပဲထည့်တာတဲ့ဒါကြောင့်မို့တရားကုံတော်6ပါအစစ်ဟာမဲ့ဖို့မှာပဲရှိတယ်ကျန်တာဝါတာရင်ငွေ့လုံတာပေါ့ဒီခေစကားပြောရင်ငွေ့လုံတာဒါကြောင့်မို့တရားနဲ့ပတ်သက်ပြီးလူတွေကသိစိတ်ဝင်စားဘူးတကယ်တကယ်ကောင်းတဲ့တရားကိုလည်းလှုပ်ခြင်းစိတ်မရှိဘူးအခုလော်ကီတရားပြောနေတာလေ
တန်တရားရှိတယ်တန်တရားရှိလို့တို့ဆိုရကတက်တာပေါ့ဆိုရကတက်တော့လို့ရှင်းတယ်လို့ရှင်းပြရတာပဲလေအဲတရားပါတယ်ဦးဇင်းတို့ယောဂီအနေနဲ့တရားသွားထိုင်ဒီအဆင့်ကိုမြောက်တဲ့အတွက်သိလဲမသိဘူးမေးလဲမေးဘူးပြောလဲမပြောဘူးပြောသမျှကောင်းကြီးပြန်ခဲ့တာပဲအော်ကောင်းလိုက်တာကောင်းလိုက်တာဘာကောင်းတာလဲအေးကိုဝါလို့အဲ့လိုမျိုးကိုအဆင့်ကဒီလောက်ပဲဆိုတော့အမလီအရင်ကဆိုရင်တို့ကထိုင်ပြီးမအိပ်တတ်ဘူးကိုကဒီပါရလာထိုင်ပြီးအိပ်ပျော်နေမလို့ဘယ်သူမှမသိအောင်ကိုအိပ်တတ်လာပြီလားအဲ့လိုမျိုးကိုအဆင့်ကဒီလောက်ပဲလေအခုကမဟုတ်ဘူးပရမဇန်ဒုတိယဇန်တတိယဇန်စတောရဇန်မှာကျွမ်းကျင်တဲ့အပြင်ဖျားဟောတဲ့စကားနဲ့ပတ်သက်ပြီးလက်ကြည့်နိုင်တဲ့အခြေအနေရှိတာကိုအဲ့ဒါကြောင့်တို့ကဆောရကတက်တာပြီးတော့ဥပ္ပခာမြေပုံနဲ့အသင်အပြည့်ရှုတတ်သောကြောင့်ဥပ္ပခာဆိုလိုတာကတော့တဲ့ဒုက္ခဒုက္ခထဲမှာဘယ်ဖက်ကိုမှမရောက်ပဲနဲ့အလေအလတ်ရှုတတ်တဲ့သဘောရှိလို့ဥပ္ပခာတော့ခေါ်တာပါတဲ့ဒုက္ခချမ်းသာဖက်လည်းမလိုက်ဘူးဒုက္ခဆင်းရဲဖက်လည်းမလိုက်ဘူးမင်းအမြင်ချမ်းသာခြင်းချမ်းသာမင်းအမြင်ဆင်းရဲခြင်းဆင်းရဲမင်းအပြည့်နဲ့မင်းကံနဲ့မင်းငါတဲ့ဘာမှမဆိုင်ဘူးအလေမှနေတတ်တဲ့သဘောကိုဥပ္ပခာလို့ခေါ်တယ်တတိယဇန်ရတဲ့သူကိုလေးလျူရှုသူလို့ခေါ်ရခြင်းကြောင့်ဂိယုမဆက်သူပေါ့နော်ညဉ့်ညူကြောင့်တန်ကိလေသာကင်းတဲ့တွေစင်ကြယ်တန်ရှင်းတဲ့ဥပ္ပခာနဲ့ပြေစုံတာရဲ့ပြီးတော့မဲခိုဖြစ်တော့မဲခိုဖြစ်တော့ရောက်တဲ့အတွက်ကြီးကျယ်ပြန့်ပြော့တဲ့ဥပ္ပခာနဲ့ပြေစုံတာရဲ့ပီတိကင်းတဲ့အတွက်ငြင်းမြန်ခိုင်ခန့်တဲ့အစွမ်းတို့ရောက်တာရဲ့ကြောင့်တတိယဇန်ရတဲ့ပုဂ္ဂိုလ်ကိုလေးလျူရှုသူလို့ပြောတာပါတဲ့၃ခုနော်ညဉ့်ညူကြောင့်တန်ကိလေသာကင်းတဲ့အတွက်စင်ကြယ်တန်ရှင်းတဲ့ဥပ္ပခာနဲ့ပြေဆုံးတာတစ်ချက်မဲခိုဖြစ်တော့ရောက်တဲ့အတွက်ကြီးကျယ်ပြည့်ပြည့်တဲ့ဥပ္ပခာနဲ့ပြေဆုံးတာတစ်ချက်ပီတိကင်းတဲ့အတွက်မြဲမြံခိုင်ခန့်တဲ့အစွမ်းတို့ရောက်တဲ့ဥပ္ပခာနဲ့ပြေဆုံးတဲ့အတွက်တတိယဇာရတဲ့ပုဂ္ဂိုလ်လေးလူရှိသူတို့ပြောတာတဲ့ဦးဇင်းတို့အနည်းဆုံးကြည့်အောင်ပီတိပျော်ရွှင်မှုနောက်ကိုလိုက်တဲ့ပုဂ္ဂိုလ်တရားပျော်တဲ့ပုဂ္ဂိုလ်ချင်းချင်းဟာအပြည့်မမြင်ကြဘူးအေးချင်ချင်းနေတဲ့ပုံကိုတယောက်တည်းဟာပျော်တဲ့ပုံကိုဟာကြည့်လိုက်ဒီလိုကလုံးဝအင်းတွေမရှိဘူးဒီလိုဟာငြိမ်ငြိမ်မနေတတ်ဘူးဒါမဲ့ကိုကိုယ်တိုင်ငြိမ်မသိတာနော်ကိုပျော်နေရင်မသိဘူးအဲ့ဆိုတော့ तू ဟာအပြစ်မြင်တာပေါ့ပီတိနဲ့ပတ်တယ်ဟာဒါရမကောင်းဘူးဒါပေမဲ့ဒီတတိယဇန်ရောက်တဲ့ခါမှာအပြစ်လည်းမြင်တယ်တတ်တယ်မကောင်တုံလုံးမှုလည်းမရှိဘူးအေးစေးပဲဘီမဆိုင်ဖို့တချို့ရှိတယ်လေကိုယ်လာတက်ခတ်တိုင်းမျိုးလားတိခတ်တိုင်းမျိုးအေးပြောပြောနေစမ်းပါပြောစမ်းသိကောင်းတယ်အေးဘာရိတ်တောင်ဝင်တာမှားမလားမသိဘူးတချို့ရှိတယ်တကြံနာနေပို့ဆိုးတယ်အာတကြံတော့ဆုံးမယ်ဆိုဩတော်ပါပြီလေငါတို့ကဒီနေ့ကတော့တိတန်ဝင်နေအောင်မှားပါမယ်အပြောရှော့လိုက်တာပေါ့ဘွာလာပြောပြီရေးတာထွက်ပြီးတဲ့အခါမှာအေးကွာရေးတာမှအစားတော့လဲဘာမှမသိဘူးမနေ့လဲစိုးထားသေးတာခိုင်းတာလဲအဆင်မပြေအဲ့လိုမှန်သိရင်ကွာမင်းတော့ငါလိုက်တာပေါ့လက်လို့မရှိနိုင်ဘူးဟိုဘက်ကိုပါသွားတာနော်ဒီမှာကြားရလို့မဟုတ်ဘူးလက်လို့ရှုသူမင်းကျက်သူလို့ပြောပီတိကအပြစ်ရှိတယ်ပျော်ရွှင်မှုမှန်တယ်မြတ်ပင်မမှုနဲ့ပြေးစားရတယ်စံဒီစိတ်ပျော်တယ်ပျော်ပျော်ရုပ်ပျော်တယ်ဆိုဆိုပင်မမှုမရှိဘဲနဲ့ပျော်လို့မရပါဘူးစိတ်ထဲကကြည်လာပြီဆိုရင်လှိုင်ခနဲ့လှိုင်ခနဲ့ဖြစ်လာတာအဲ့ဒါပင်မတယ်လို့မသိဘူးဒါမဲ့ငြင်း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 နေတတ်တဲ့ပုံကသိတယ်ဗျအခုသူသိတယ်လေဒါကြောင့်ပီတိကိုသူလုံးဝမပြီးစအာဒါရဒါရငါတို့ကိုငြင်းငြင်းမို့ပေးမဲ့အရာမဟုတ်ဘူးပျော်ရွှင်မှုဆိုတာခဏတာပဲပြောရတာဒါမဲ့အကြကြီးပင်ပန်းရတယ်သူတည်သွားဒါကြောင့်မို့လက်လျူရှုနိုင်သူလို့သူပြောတာဒါကြောင့်ဥပ္ပခာ10ပါးရှိတယ်တဲ့1စာလင်ကိုဥပ္ပခာ2မြမဝိဟာရဥပ္ပခာ3ဘောဇင်ကိုဥပ္ပခာ4ဝိရိယဥပ္ပခာ5သင်္ခါရဥပ္ပခာ6ဝေဒနုဥပ္ပခာ7ဥပ္ပဒနုဥပ္ပခာ8တတရမေဇ္ဇဥပ္ပခာ9ဇာနုဥပ္ပခာပြီးတော့10ပါရိသုဒ္ဓဥပ္ပခာဆိုတော့10မျိုးရှိပါတယ်တကုစီသူရှင်းမယ်ဦးဇင်းတို့သိတာဥပ္ပခလို့ပဲသိတာကိုဘယ်လိုဟာကိုဂိယုမဆိုင်ရင်ဘာဥပ္ပခဆိုတာသူရှင်းပြမှာစာလင်ဥပ္ပခတဲ့ယဟန်တို့ဒီသန္နာတော်မှာ
မျက်စိနဲ့အဆင်းကိုမြင်ရင်ဝမ်းမြောက်မှုလည်းမဖြစ်ဘူးစိတ်မချမ်းသာမှုလည်းမဖြစ်ဘူးတတိတံပစဉ်ရှိပြီးတော့လေးလျူရှုပြီးနေတယ်လို့ဟောတော်မူတဲ့ယဟန္တာပုဂ္ဂိုလ်ရဲ့တန်တန်မှာအိဋ္ဌာယုံကြိုက်တဲ့အိဋ္ဌာယုံဆိုတာကောင်းတဲ့အာယုံပြောတာကြိုက်စရာကောင်းတဲ့အာယုံအိဋ္ဌာယုံခေါ်တယ်တချို့စကားလုံးတွေကိုသုံးတာကြသူကပါဠိသက်ဝဟရနဲ့သုံးထားတာရှိတယ်အခုအိဋ္ဌာယုံဆိုတဲ့စကားလုံးလို့ပေါ့နော်ဘာသာပြန်ရင်ကြိုက်စရာကောင်းတဲ့အာယုံကိုဖြစ်ဖြစ်အနိဋ္ဌာယုံကြိုက်စရာမကောင်းတဲ့အာယုံဖြစ်ဖြစ်အာယုံ6ပါးထင်လာရင်ထဝန်းကျင်စင်ကြယ်ခြင်းဆိုတဲ့ပင်ကိုယ်သဘောကိုမစွန့်တဲ့အထင်အပြည့်ဖြစ်တဲ့ဥပက္ခသည်စလင်ကိုပဲကတခြားလို့တော့မကြည့်နဲ့အရန်တာပုဂ္ဂိုလ်ရဲ့တဏ္ဍာမှာပြောတာမျက်စိနားနှာခေါင်းရှာကိုယ်ဆိုတာထက်လိုက်စိတ်ပါထက်လိုက်အင်္ဂါ6ပါးကောင်းတာကိုမြင်ရမြင်ရမကောင်းတာကိုမြင်ရမြင်ရသတိပညာကပ်ပြီးတော့ကောင်းရင်ကောင်းတယ်လို့သူသိတယ်မကောင်းရင်မကောင်းဘူးသိတယ်အကောင်းတာကိုကောင်းတယ်တော့မသိဘူးမကောင်းတာမသိတာမဟုတ်ဘူးနော်ယန္တာသိတယ်ဒိဋ္ဌိဒိဋ္ဌမတ္တသုတေသုတမတ္တမုတေမုတမတ္တဝိညာတေဝိညာဏဝိညာတမတ္တဒိဋ္ဌိဒိဋ္ဌမတ္တဆိုတာမြင်ရင်မြင်တယ်လို့မှတ်တာအကောင်းမြင်ကောင်းတယ်လို့မှတ်တယ်မကောင်းတာမြင်မကောင်းတာလို့မှတ်တယ်သုတေသုတမတ္တကောင်းတာကြားရင်ကောင်းတာကိုကြားတယ်လို့မှတ်တယ်မကောင်းတာကြားရင်မကောင်းတာကြားတယ်လို့မှတ်တယ်မုတေမုတမတ္တမုတမှာ၃ခုရှိတယ်ကာနဇေဝကာယပေါ့နော်ကောင်းတာကိုအနံ့ရရင်ကောင်းတာအနံ့ရတယ်လို့မှတ်တယ်မကောင်းတာအနံ့ရရင်မကောင်းတာကိုအနံ့ရတယ်လို့မှတ်တယ်ပြီးတော့စားတဲ့အခါမှာအရသာကောင်းရင်အရသာကောင်းတယ်လို့မှတ်တယ်အရသာမကောင်းရင်အရသာမကောင်းဘူးလို့မှတ်တယ်ထိတဲ့အခါမှာကြမ်းရင်ကြမ်းတယ်လို့မှတ်တယ်ချောရင်ချောတယ်လို့မှတ်တယ်ပြီးတော့ဝိညာတိဝိညာတမတ္တမကောင်းတာကိုသိရင်မကောင်းတာသိတယ်လို့မှတ်တယ်ကောင်းတာသိရင်ကောင်းတာကိုသိတယ်လို့မှတ်တယ်တဲ့ဟိုဘက်မလိုက်ဒီဘက်မလိုက်ပဲနဲ့သူရဲ့သဘောအတိုင်းပင်ကိုယ်သဘောကိုမစွန့်တော့အချင်းအပြည့်သူသဘောပဲလေကောင်းရင်ကောင်းတယ်လေဒါသူသဘောမကောင်းရင်မကောင်းဘူးဥစဉ်တို့အဲ့လိုမဟုတ်ဘူးကိုကြိုက်ရင်ကောင်းတယ်ကိုမကြိုက်ရင်မကောင်းဘူးသူသဘောသဘောပါဥစဉ်တို့စွန့်တာဆိုပါဆိုဥစဉ်တို့ကငပိကိုကြိုက်တယ်လို့ပြောငပိကိုမွေးတယ်လို့ဘယ်သူပြောလို့လဲဒါပေမဲ့ကြိုက်တယ်လို့ပြောတယ်ငပိကိုဥစဉ်တို့ငန်းနေပြောဘူးကိုကြိုက်တာကိုဒါပေမဲ့သဘာဝဥစဉ်တို့နည်းနည်းဆန့်ကျင်ပြောတာပင်ကိုယ်သဘောကိုစွန့်တာတကယ်ပင်ကိုယ်သဘောနိုင်နန်းတယ်ပေါ့မကောင်းမကောင်းဘူးပေါ့ဒါမှဒီမှာကြာပင်ကိုယ်သဘောကိုမစွန့်တော့အချင်းအပြည့်ကောင်းရင်ကောင်းတာပဲမကောင်းရင်မကောင်းဘူးအဲ့လိုမျိုးအာယုံ6ပါးနဲ့တွေ့လာတဲ့အခါမှာကောင်းကောင်းဆိုဆိုကောင်းတာကောင်းတယ်ဆိုတာဆိုတယ်လို့ယန္တာပုဂ္ဂိုလ်ရဲ့စိတ်ထက်မှတတိပညာကပ်ပြီးလိလိကိုရှုနိုင်တဲ့ဥပက္ခမျိုးကိုစလင်ကိုပက္ခလို့ခေါ်တယ်ဥစဉ်တို့ရဲ့ no ပါရှိဘူးမရဘူးလေ့ကျင့်ပြီးပြီမရဘူးဒါလေ့ကျင့်လို့ရတာမဟုတ်ဘူးစွန့်မှရတာကိလေသာကိုစွန့်မှရတာဒါကြောင့်မို့ကြိုက်ရင်ကြိုက်တယ်ပေါ့မကြိုက်ရင်မကြိုက်ဘူးပေါ့မလိန်ရဘူးအဲပုရုဇဉ်တော့လိန်တယ်ကြိုက်တာကိုလည်းမကြိုက်အမကြိုက်ပါဘူးစားမှလည်းရပါတယ်အဲကြောင့်ဗမာတွေနားလည်းသိခက်တယ်ခမင်းစားမှလားရပါတယ်တခါကျဦးဇင်းတို့ကမေးတယ်ရပါတယ်ဆိုတော့မစားဘူးပြောတာလားစားမယ်ပြောတာလားသူကကျွေးရင်စားမယ်မကျွေးရင်မစားဘူးပေါ့ကောင်းလားဆိုကောင်းပါတယ်မကောင်းမကောင်းကောင်းကောင်းတယ်ပေါ့တဖေးလေဒီတိုင်းပဲတရားထဲမှာလားဆိုရပါတယ်နှမိုးထဲမှာလားရပါတယ်ထဲလိုက်မှာချူနေတဲ့ပြဿနာရှာပြီဒါကြောင့်ဦးဇင်းတို့ကဘဒုံကမှမယူသားခဲ့ယူသားစရာအကြောင်းလဲမရှိဘူးသူပြောတာကိုရှင်းရှင်းလေးယန္တာပုဂ္ဂိုလ်ရဲ့တန်တန်မှာတန်ရဥစ္စာတို့ကအာယုန်နဲ့ပတ်သက်ပြီးတော့ဟန်ဆောင်တတ်တယ်အရှိအရှိတိုင်းလက်ခံနိုင်စွာမရှိဘူးယန္တာပုဂ္ဂိုလ်တွေကအရှိအရှိတိုင်းလက်ခံတယ်ကောင်းရင်ကောင်းတယ်မကောင်းရင်မကောင်းဘူးဥစ္စာတို့ကမကောင်းတာနဲ့ကောင်းတယ်ကောင်းတာနဲ့မကောင်းဘူးပြောတတ်တယ်တန်ရမို့စာလင်ကုဘက်ကအတ္တကိုနဲ့မဆိုင်မြေဘူးတယ်စာလင်ကုဘက်ကဆိုတာလူဟာမျိုးလေတဲ့ထောက်ကူ90နှစ်ကပေါ့နော်ပြီးတော့နံပါတ်2ဒါဆိုကို့မှာနံပါတ်1ကတော့သိကြမရှိဘူးဆက်လင်ကိုပဲခါနော်ဥပက္ခကိုကိုကသိပြီအခုဆိုရင်အရင်ကဥပက္ခပြလိုက်ပါကွာဥပက္ခပြလိုက်ပါကွာမလုံတော့ဘူးစာပေကိုသင်ကြားနေတဲ့ပုဂ္ဂိုလ်အသိကိုရှာနေတဲ့ပုဂ္ဂိုလ်ရဲ့
အသိဉာဏ်ဟာသူများတဲ့တပန်းသာဝတာဒါပေမဲ့နေတဲ့ပုဂ္ဂိုလ်တွေမသိတဲ့ပုဂ္ဂိုလ်နှိမ်ဖို့မဟုတ်ဘူးကိုယ့်ရဲ့စိတ်ထဲမှာမသိတာတွေဖယ်ပြေးပြီးတော့သိတာတွေပြည့်နေစေဖို့အခုနံပါတ်1မြမဝိဟာရုပ္ပကဥပ္ပကသာကရဏစေတသာဧကံဒိတံဖိတ်တော်ဝုဟရတိဥပ္ပကနဲ့တကွာဖြစ်သောစိတ်ဖြင့်တခုသောအယံမျက်နှာကိုဖြန့်ပြီးနေတယ်ဆိုတဲ့စကားရမှာပါလာတဲ့တရဝတုမှာကံတန်ရင်ကိုယ်ပိုင်ဥစ္စာရှိတဲ့အလယ်လတ်ရှုမြင်တဲ့အနေနဲ့ဖြစ်တဲ့ဥပ္ပကကြတော့မြမဝိဟာရုပ္ပကတဲ့အော်ဒါများများထူးဆန်းလို့မြမဝိရတရားငါ၄ပါးရှိတယ်လေမေတ္တာကရုဏာမုဒိတာဥပ္ပကကိုပြန်မေတ္တာပေါ်၍နေတာကရုဏာပွားပြီးနေတာမုဒိတာပွားပြီးနေတာအခုဥပ္ပက္ခပွားပြီးနေတာအဲ့ဥပ္ပက္ခပွားပြီးနေတာဥစ္စံတို့လည်းဖြစ်နိုင်တာပေါ့ကမ္မတကသရဝရတဲ့သူကံတဲ့သူပဲသူကံတဲ့သူပဲသူကံတဲ့သူပဲဒါလုံးလို့ရတယ်အဲ့ဒီဥပ္ပက္ခမျိုးကြတော့မြမဝိရတို့ဥပ္ပက္ခလို့ခေါ်တယ်မြမကြီးတွေနေတဲ့ပုံစံတိုင်းနေတာတဲ့31ပုံမှာဥပ္ပခာပြုနိုင်ဆုံးပုံကိုတွေပြောပါဆိုရင်မြန်မာတွေပဲရှိတယ်ထူးထူးခြားခြားပြကာမဆက်တဲ့ပုံပြီးရင်မြန်မာက20 17နဲ့20ရှင်းကြည့်လိုက်ရင်17ကနည်းနည်းလေးလေးပဲ20ကအများကြီးကိုနဲ့မဆိုင်တယ်လို့နေတဲ့သူတို့ကအများကြီးပဲဘာဖြစ်လို့မဆိုင်လို့နေတာလဲမဆိုင်လို့ကိုမဆိုင်လို့နေတာလေသူတော်နဲ့ကသူကြိုက်လို့သူလုပ်တယ်သူလုပ်လို့သူခံရတယ်သူလုပ်လို့သူဆံရတယ်ဒါကြောင့်မို့ကောင်းလို့ပဲဖြစ်ဖြစ်ဆိုးလို့ပဲဖြစ်ဖြစ်လိုက်ခံစားစရာမလိုဘူးဒါဆိုမုဒိတာမပွားဘူးလားပွားရမှာပေါ့ကရုဏာမထောက်လားထားရမှာပေါ့မတူဘူးလေထားတာပွားတာနဲ့ခံစားတာမတူပါဘူးဦးဇင်းတို့ကထားတာပွားတာမဟုတ်လိုက်ခံစားတာဆင်းရဲရင်နှလုံးသားနာကျင်လို့မှချမ်းသာနှလုံးသားလုံးလုံးလုံးခုံးတော့ပျော်လို့အဲ့ဒါကတာမန်ပုဂ္ဂိုလ်တွေမရှိတဲ့စိတ်မျိုးမဟုတ်ဘူးအခုတရားကျင့်ပြီးတော့တာမန်စိတ်ရှိသွားတဲ့ပုဂ္ဂိုလ်တွေကြတော့နောက်ဆုံးသူထပြီးတယ်ကံမန်တကာသရဝတိုင်းသူကံနဲ့သူသွားတာအမေဒုက္ခရောက်နေလို့လဲသူတော့ကမဖြစ်ဘူးအပေချမ်းသာလို့လဲသူမှဝမ်းမသာဘူးသူအပြင်းနဲ့သူသူအကျိုးနဲ့သူဒါမျိုးကိုထားနိုင်တယ်ဥပ္ပခာမျိုးကိုမြမဝိဟာရုပ္ပက္ခလို့ပေါ်တယ်အတော်ခက်ပါတယ်ပြောသလားမလွယ်ပါဘူးနော်ဒါဥစဉ်တို့စကားနည်းနဲ့ပြောလို့သာလွယ်လို့ထင်ရတာကိုနာမှာကိုသိချစ်တဲ့ပုဂ္ဂိုလ်တရားဖြစ်နေချင်လို့ပါမရပါဘူးမရပါဘူးနော်ပြီးတော့နံပါတ်3ဘောဇင်ကုပ္ပက္ခတဲ့ဥပ္ပက္ခတံဘောဇင်ကံပါဝေတိဝိဝေကနေတိတံဝိဝေကကိုမြည်တယ်ဥပ္ပက္ခတံဘောဇင်ဘွားစီဆိုတဲ့စကားရမှာလာရှိတဲ့အတူတူကဖြစ်ပဲသဟာဇတရားတို့ရဲ့အလယ်လက်သဘောရှိတဲ့အချင်းအပြည့်ဖြစ်တဲ့ဥပ္ပခာဘောဇင်ဥပ္ပခာဥစဉ်တို့မှာနန္တရားတွေရှိတယ်နန္တရားမှာနှစ်မျိုးစိတ်နှံစတတိနှံဆိုတာနှစ်မျိုးရှိတယ်အဲ့ဒီနန္တရားတွေသို့သူဖြစ်ခြင်းအဖြစ်ပဲကိုကသိပြီးနေနိုင်တာဒါကြောင့်သူကအတူတူကဖြစ်ပဲသဟာဇတရားတို့ဆိုတာသဟာဇတာအတူတူကဖြစ်နေတာတခြားမဟုတ်ဘူးကြုံနဲ့နံပဲသဟာဇာတာပစ္စည်းကြည့်ပေါ့စတာတော့ခန္ဓာအာရုံပြီးတော့အញ្ញမညသဟာဇာတာပစ္စည်းနာပစ္စည်းရောစတာတော့မဟာဗုဒ္ဓအာယုတ်ယုတ်ချင်းချင်းနံနံချင်းချင်းတခါကျယုံနဲ့နံတွဲပြီးတော့သဟာဇာတာဖြစ်နေတာလေအဲ့ဒီသဘောတရားနဲ့ပတ်သက်ပြီးသူသူဖို့သူဆောင်းနေတာလေငါတို့ဘာလို့သွားခန်းစားရရှိမှာတော့ဒါမျိုးဉာဏ်နဲ့ကြည့်ပြီးသိပြီးဥပ္ပခာပြုနိုင်တဲ့ဥပ္ပခာမျိုးကြတော့ဘောဇင်ကုပ္ပခာပေါ်တယ်ဒါလည်းပြောတော့လောက်မလို့ပေါ့နော်။ဘာဖြစ်ဆိုတော့ဘောဇင်ဆိုတာဘောဒီပက္ခိယတရား။မဲ့ညံပူညံကိုရတဲ့နေရာမှာအသုံးပြုတဲ့အရာ။ဒါဆိုရင်ကိုယ်နဲ့လည်းမဆိုင်သလိုပဲ။ရှင်ပြရဲ့ဆိုင်တာပါရှိသေးတော့ကိုယ့်ကိုသိမှာပေါ့။ဘာဆိုင်လဲဆိုတာနော်။နောက်ဆုံးတော့ဘာဆိုင်လဲဆိုတာတန်ဆိုင်ပေါ့ဗျ။ဘောလည်းကောင်းတဲ့မျိုးမိုးကောင်းလေးတရားអော်ပြောရလေပုံမှန်နိုင်ငံမိုးရွာလို့မြောက်ဦးဇင်းတို့ဖဲ့ပဲနဲ့ဒူပါရဲ့တခြားဖဲ့မိလာကြလားမသိပါဘူးမိရမနေညာနေပေါ့နော်ဦးဇင်းတို့6နိုင်ခွဲတရားမထိုင်ခင်ကပြက်သွားတာအခုထိပဲပြီးပြီ
တင်ကိုပြေးလို့ဟိုမိဇန်ကူရာမောလေယွာအန်ကြဒီဘက်ကမပြုတ်နိုင်ဘူးကူရာကိုတနေ့ပြောရတယ်ဘူးလို့ဥပ္ပကမရှိဘူးလို့လူရမယုံဘူးမရဘူးအော်မိရပြက်မှာပေါ့မဟုတ်ဘူးမိရပြက်မှာပြက်တာမဟုတ်ဖြစ်တယ်ဘူးရွာပြီးတော့နိုင်ဖြစ်ရယ်မိုးကလည်းကောင်းတယ်ဗျာနေကလေးကရွာကိုထိပဲနေရလည်းမထွက်ဘူးအဲ့မှာဒုက္ခနဲ့လှလာတွေ့တာပဲခဏမှတွေ့လို့တော့မသိဘူးပေါ့နော်တွေ့လို့တွေ့နေကြတာဒါကြောင့်မို့မဲ့ဥပ္ပကခဏမှကိုဥပ္ပကကြုံနေမသိဘူးအခုတက်လဲကိုကမဟုတ်ဘူးနှင်းရလဲကိုမလုံးနိုင်ဘူးသုံးရလဲကိုနဲ့မဆိုင်ဘူးလေငါချောက်တော့ကြံနေတာပေါ့နော်ကြောင်းပါပေါ့အာဘုရားငါနဲ့ညင်မလဲမသိဘူးဆိုတာဒါကြောင့်မို့လူတွေကသိလွယ်တာဥပ္ပကထားလိုက်ပါကွာဥပ္ပကထားလိုက်ပါကွာဆိုတာပြောသလောက်လွယ်ပါဘူးအဲကြောင့်မလွယ်လို့ပဲတတိယဇန်ကိုဥပ္ပကနဲ့ပြေးဆောင်တဲ့ဇန်လို့ဘုရားထူးထူးခြားခြားချီးကျူးတာပေါ့နော်အခုဆိုဥပ္ပကသုံးခုပြီးသွားပြီနောက်ထပ်ခုနှစ်ခုကြံနေတာပေါ့နော်ဘုရားရဲ့တရားတိုင်းဥပ္ပကထားနိုင်အောင်ကြိုးစားမယ်ဆိုရင်တော့ကုသိုလ်အကုသိုလ်กินน่ะบ่เลยရှင်เปียงอกุโตกินน่ะก้าวได้ดิกุโตกินน่ะไม่ก้าวหมดเลยลาออกมายันดาอกุโตกุโตอกုံกินน่ะเนาะยันดามากุโตได้ไม่ใช่อกุโตแล้วไม่ใช่ผู้ซึนว่าอกุโตตาไม่ผิดชินน่ะเปียกุโตจ้ะတော့ผิดชินเด้อกุโตไม่ผิดชินผู้หลุပြောเองเนาะอกุโตจู่ติหนีหลุบ่เนาะเออกุโตยาจีนเนี่ยสู่ได้อาคามาကိုယ်တို့ရဲ့အပြစ်ကိုကိုကမသိဘူးကိုတို့လည်းအပြစ်ရှိတယ်ဗျာသင်္ခါရပစ္စယဝိညာဏံဝိညာဏပစ္စယနာမရူပံအာကုတုကပဲဘဝဖန်တီးပြတာမဟုတ်ဘူးဒုက္ခဖန်တီးပြတာမဟုတ်ဘူးညင်ညင်သာသာနဲ့ကိုတက်ပါအဲ့ဒါကိုတို့ပဲချင်းချင်းတချင်းချင်းတနနဲ့တက်ပါကအာကုတုကိုကမင်းမပါမင်းဘလို့သိကျင်တယ်လေဘင်းကိုကျူးစော်ပြီးသိကျင်တာလားခန္ဓာတက်ကိုစိတ်ထုတ်ပြီးသိကျင်သလားမေးတာ ਨੇ အတူတူပဲကြိုက်တာမေးကိုမဖြေရဘူးစံငယ်စံငယ်လည်းမသိရဘူးဒါဆိုအေးစေးသိမလားအဲ့လိုလည်းမသိရဘူးအဲ့ကြောင့်အာကုသူနဲ့သိကျင်သလားအကုသူနဲ့သိကျင်သလားသိမှာတော့သိမှာပဲအဲ့ကြောင့်အာကုသူလည်းမဖြစ်အောင်ကုသူလည်းမဖြစ်အောင်တတိဆောင်ပြီးတော့သိပေးနေရတယ်အဲ့ဆိုရင်တတိပညာလိုက်တဲ့အခါမှာအာကုသူကင်းသွားရင်ကုသူလည်းကင်းတယ်ဗျာအကုသိုလ်ရှိလို့ကုသိုလ်ရှိနေရတာသူဆိုလို့ပူဆောင်နေရတာလေသူကောင်းရင်ပူဆောင်နေရလို့ပေါ့เนาะအဲယဟန္တာတွေရဲ့အလုပ်ပါပဲဒါကြောင့်မို့တရားချင်းကတော်စင်များအနေနဲ့မိမိတို့ဘုရားရှင်သန်စင်ကာလမှာဘုရားဟောကြားမြတ်တရားများကိုကျင့်ကြံကြိုးကိုပွားများအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပန်းချထင်ထင်သိမြင်ကတရားစာရှိတဲ့အရိယာသူတော်ကောင်းများမြင့်မောက်ပြုကြဖြစ်တဲ့နိဗ္ဗာန်ကိုသိမြင်စွာမြင့်မောက်ပြုနိုင်သောတော်ကောင်းမြန်ဖြစ်ကြပါစေတုံးတည်း ဩတံသာသမင်စီရံသိတ္တေဩတံသာသမင်စေရန်တိတ်တေဘုရားနာတေနစေရန်